တ်ဆုံးမို့၍ရှိခိုးပူသောပုမြောမလည်းရောပရောကြရသောတကိစ္စကာရဝပနာမကုသကံစေရနာဖြာပြတို့နဲ့တကားလူတန်ညာရသောဒါနာကုသကံစေရနာဆောက်တည်တဲ့ဆောက်တည်လက်တံဖြစ်ကြကုန်သောသီလကုသကံစေရနာဘုရားရှင်ကိုရောမြဟောကြားတော်မူသောတရားဒေသနာတော်တို့ကိုနာယူခြင်းညိုလက်တံဖြစ်ကြကုန်သောဓမ္မတဝနာကုသကံစေရနာဤသို့ပေါင်းအပ်များမြတ်သောကုသကံစေရနာဖြာပြားတို့၏စွမ်းတတ္တိကြောင့်အန္တရာယ်ခတ်သိမ်းပပြောင်းငြိမ်၍ကောင်းကျိုးချမ်းသာမင်္ဂလာတို့ဖြင့်ပြည့်စုံကြကုန်သည်ဖြစ်၍ယာကမိတောသမိမောဟမိအစရှိသော17တိသောမိတို့၏ငြိမ်ရာအေးရာချုပ်ရာဖြစ်သောမဟာအသင်္ကတတ္တနိဗ္ဗာန်တရားမြတ်ကိုလျင်မြန်းထုတ်ချောက်မျက်မှောက်ပြုနိုင်ကြသောမျိုးကောင်းသားမျိုးကောင်းသမီးများဖြစ်ကြပါစေ။ဟံပန္တိ
ta chia sẻ cả này hay luôn này hay là yêu sợ này bảo bồ nam bảo này đi đây hồ chí chí lên cha à nó bây giờ có thể cái dùng một sai mà nó khăn đeo nên này lên làm sợ lại nó đó là gì lớp bạn này lên chụp hết là bảo cho lại đồ cọ mà nó ra bùm nhá đúng gì đấy vậy alo đó đây là bị tập bằng tờ bằng đâu cho nên ai bố bố lâu chỉ dùng bìa nhớ so bìa hỗ trợ lòng người để thế hệ tiền là nó cho vốn đã dùng chỉ nhớ ra alo tôi mà ta cha nhà họ show lại bảo được cái gì xem làm gì đấy u nó show show thì anh ấy ta thân nào rồi nên là trong hai nhà sắm sửa được khu có giá từ kia được trong tối nhà con này sẽ cố cố đồ thân nên là bị gió sau về ထောင်ဆက်ကုန်တဲ့ခုနှစ်ကိုလပိုင်း၁၇ရက်ညချမ်းခါကာလမှာစကိုင်းတိုင်းဒေသကြီးစကိုင်းမြို့ထူပါယုံမြတ်စွာဘုရားပွဲတော်မှာဓမ္မဒါနဓမ္မပူဇာတရားပွဲသဘင်များဆင်ကျင်းပကြတဲ့ခါကာလမှာတရားပွဲမတ္တီရှင်များဖြစ်ကြတဲ့ ထူပါယုံစီရတော်ကြီးဤတာယကဒါယကမှာများနောက်ပြီးတော့ဦးဇင်းတို့ဒေါက်တာမြင့်မြင့်စိတ်မန္တကတော်နဲ့တခါကြီးဦးဇော်ဝဲတခါကြီးဒေါက်တာတော်နှင်းနှင်းစိတ်မိသားစုဒီမိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့ အလုံးတော်တရားနာပိတ္တဘောင်တော်အောင်လို့မြတ်စွာဘုရားဟောကြားတော်မူတဲ့တရားဒေသနာတော်တို့ကိုနာယူခြင်းကြောင့်ရကြတယ်။နာကျက်ဆက်စရာကြီးမရသေးဘူးလျှော့လိုက်တော့။နော်။နာကျက်ဆက်ကလျှော့မရတဲ့ဆက်လား။အေးလျှော့လိုက်ပါဦးနည်းနည်းလား။အတိတဲမှာအရာဟိန်လို့နေတဲ့ကောင်းလို့နေတယ်နော်လျှော့လိုက်ပါဦး။ nên là gì học bì học để nên là cô show lại đồ cao tài cô cao tài bì đầu tiên show ra thì nên nên đi show lại đó học bì già thì nó ta chưa sẽ đi cao mà này đồ ăn uống đồ đi ăn là bị tập bằng tập bằng đồ thì cái này nha bị tập bằng tập bằng đồ của trên đồ bắt đây học bia trên đấy xuống gì vậy tại yếu đàn đi kể khăn đau quá tại yếu bà đi đâu mà là gì đấy tí ta tâu đàn sổ đà vụ chỉ khăn bì đâu nhạc bầu đà tù mà hộp lãng khai yên này chọn chiến lấy mà tù tí hà gong xin lấy bì bì đâu bì ta bóng thử gong đô bộ chân đô bó bạc này nhạc sọ bà gà ế đi tâu đàn nè mà tù cổ tù mẹ gà cụ tà lô lăng khi ý mà lấy mà chuyển chuyển từ phía đề lộ ở lộ khó bạn khi ý tỏa ra đây bố cổ đề à cô tỏa này đây cô sáu này đây khi ý vô lấy mà vô chuyển chuyển bố lộ đề bọn nó
lần đầu tao đi đấy, cái gì đó tao đi đấy, tôi mà hổ, cô tao đi đấy, cô sao đi đấy, đi lần khi cô, lấy mà muốn chuyển gì muốn gì cô, nó bây giờ đâu bây bảo mình mà tìm về nè, sẵn tao qua nè, tao đi ở đây xử lý gì, chân làm mu, mày ăn này mu, cô đôi tiền tao đâu vậy hả, lần khi mà lấy mà chuyển gì muốn gì ra đây bố cô đi luôn, đi tao đợi này mà bây giờ bây giờ lần khi mà lấy mà cho chuyện tu sửa ra cái đó, nhất số bây giờ chết đi luôn. Bà thấy rồi, giờ ta chết đi. Tết ta mới chịu, cháu chịu bị rồi nhất số bây giờ. Đi đến đó là cũng không chờ được một cái đó. Đi ở đến đó mà bay nó bay bay bị rồi nhất số bây giờ họ thà đó. Phải mà bay ngã bao họ thà lấy số đó. Bỏ cái này bỏ mà chúng ta mới mong ngủ lo ba xí nề mới xử lý gì vậy? Bỏ cái này biết gì về số đó này? Đi bỏ qua số gì ở đây mày, ngô chơi ở đây mày? Cố xin em mua xí xin em mua biết số bên mong ngủ số đấy, mà lo lắng để xin em đâu khai tuổi ở đây mày? Bỏ cái này bỏ mà chúng ta mới mong ngủ kiếm mới xử lý gì nào? Bỏ cái này bên lo bên biết gì gì cả mua phát biến phong lên gì cả mua? Đoạn đàm mẹ mong hù kênh lẹp bố gồ đoạn sô yên giả ngô chúi giả xin yên đô khá chông giả cháu mẹ sĩ vô sô bì rộng. Đoạn đàm mẹ mong chênh lô bà dê lập dị ảnh sá vô mẹ sô bè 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 bì rộng. Ê đi lô bà kênh ọ bè bông bèn đi chênh tông yà mẹ lê hê sô đà lê gô đà bà yên bà yên bì rộng mẹ sô bè hò rộng. Nào đà bà yên mà chá rộ bà bè thà lê sô rộng. Nhìn chá yà sếp sít đê nê bà ngô giáo chênh lê sô lô xì ế. Nếu bạn có giáo phụ ở đây, nếu bạn có giá trị ta được khu nẹ tiên giá bì rộng, nếu bạn có giáo sĩ đất đất chạy ngủ rộng, lãng nẹ, nhà sọ bè ủng mạ bì bì rộng. Nhìn chàng giá ác sức của giáo trình đề xuyên, bà lưu sáu lãng nhà giá mê lê sô đạo của nhà sọ bè tìm chá bì rộng mù rộng. Thì tôi đang lì hù, tì tì chá chá lì, kì dù tà dạy, nà dù mạ tà bì rộng, xin tà xin nhìn chí mê sô lù xì ế. Lần đi ama pizu nè lần đi ama nắm bò ama go a tung chát đem mê sưu chi nè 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 nào dùng mà ta chỉ chăm nó đi đi ra đi từ nào rồi mà hoa ra thế cái mà na ra thế cái mà đi ra rồi alo ngô hoa ra rồi mua cái để bây giờ xem cô làm như vậy em đang ý chân chỉ lên nó mua để mà cái đồ nào cô đi ra đi alo giống ngô đi rồi mua miếng nào mua để ta về nhớ đan nhà đi vô đó bên nhà cô thu ma cơ du na gom pi nha gom na ba zon no chien pi zon no mu re phaya chien ko ro mya ko yo ti mya nu si ko pu do cha on su a lo le au chi mo pi ro a yong ju cha ya a cơ du na ti da la he re yam pi nha pi so da vi ya da mo ha da ma ta na ra ma ra lo ka cơ du won di tu ka da ka ti vi mo da karuna didala hera ya maha karuna rophe imya do saina lo le si ro mu wa pi tha do pinya pi so da viyata moha dhamma arahat dhamma di hu do ayang alin phin avaisa di hu do mai maung go phe kwa ro mu pi tha do ta nera mera loka garo luna jama tattwa ananda ro i chào thi tân đồ lê gà rù piu yá tà sù rì dô xe á tà khen lê pshê tò mù vā vi thà dô kè tì vi mù tàn tì vā mà nô tàn tì rì á nè bì tà tà rì sà lá yá á xì ngà tàn tò kè tì rù mà lì tù tà pshê kè lô tò mù vi thà dô tù kè tàn tà tà vā rù á á chú mì á chào hốc mà nô chà gà gà ông vô tà mì á sù rù mù vā vi thà dô bồ đề thế sa li ya thế am ya cô lập bồ đề na bồ đề nhã kệ tu bây giờ thế niệm tin niệm bồ đề phía trên cô đồng nhã chi cô
เมียนเดียวบุกเดียนาบุกข้อสุปิญญาปรมามุโยนันเนปชาพิจารณาพระเดวีโดดูดีโอนิวนามากายเวสีมโนชีวิตตุลีดวารับนามาพิจิตตุกวายุจูลสงโมอาเชโคุญญบายิมยสวาพยา Nyabhauta Tomoho Lankhayi Nai Chuan Chien Lema Du Dita Tauta Gu Chi Khan Biro Dia Dita Na Dabu Sadin Biro Na Yu Chin Yu Jaya No? Piyashi Kuromya Jiye Padwiro Yat A Dita Suri Mithi Mya Iti Dita Mithi Ka Tadna Bama Mipyo Mui Vene ที่เจียมยัดดีเยอะพอมาโยมมาตั้งแต่อาจีสวาเนี่ยตัวเจียนตรงนี้อะไรสุดเลยเจ้าสิ่งที่เขาได้ใช้ในไม่แม่นเชื่อบีโร่ไม่จีไม่เล่นไม่เล่นไม่สั่นเนี่ยตอนนั้นบอกมาไม่เพียวมวยเว้นเนี่ยตัวเนี่ยอะไรสุดเลยเจ้าตัวยัดเรียนตรงบ่อยฮันโดรีเชียนเนี่ยตัวอัดรูปเจ้าอ่ะยาสวาเนี่ยนี่กูวางไว้โตเลยบ่เนาะ เออดูตาหน้าบอกมาไม่เพียวมวยเว้นเนี่ยจิ้มยาโก้เจียนตรงนี้อะไรลูกยังโน้ชิมยาดีกันยาสวาพยาโก้ลาบีโร่เช่าท่าโร่ยาสวาพยาก็เออเออดูสูรุ่ยเออดีติดตายังโก้ยาสวาพยาขอร้องมือเลยลูกลาบีโร่เปียวจีเออดูคนรู้เด็ดด้วยเจ้าเออดีติดตามไปทีมยาสวาพยาดีโก้ยาวละเลยเออดูยาวละเลยจิ้มวันยาสวาพยาก็ ตาหน้าบอกมาไม่เพียวมวยเว้นเนี่ยเป็นแบบมันสิ่งนี้เนี่ยเราอยู่มาตั้งแต่อะไรเนี่ยเราเจียนตรงนี้ไทยนี้อะไรสุดาเขาตลาดเราเรียนสวาบยาไม่ได้หูมาเนี่ยจะเอาเสียงเอริมาเป็นยาสวาบยาก็เดียร์ที่ตนาบุคคลนะปัจจุบันบ้าหอบยาเลยสุดาที่บอกว่าขณะเย็บบอกมา ตัวดำเป็นหมูมันกินยาเด็กปกติฮะเพราะว่าขนาดพี่ชีวิตสุดาเนี่ยโต๊ะก็สุดเลยสุดยิ่งมูปรีเดียวสุดเลยมูจีมูโต๊ะก็สุดเลยกูเสียมูโต๊ะมันน่าตาสุดเลยสีเสียมูอุปายาตาลุสุดเลยเปลี่ยนสวาเป็นหมูเดียร์ส่งงามเยอะกว่าตีจ้าบ่เส้นสัญญาลิบเออะไรก็สาหัสอะไรมีสวาพยาก็แล้วขนาดมาบ้ากูมาบ้าไปปีเดียวพอเลยวะเนาะเจ้าสุวี เวลานั้นสูเวทเนี่ยสูเวทเนี่ยขณะสูเวทวิญญาณสูเวทนั่นสูเวทว่าปารีโลกขณะโลกคนเดียวสุดาเปิดดูอารมณ์ตีบาร์เลยเอาละทีนี้มันยังสวาบยาก็สวัสดิ์เมมโมมุโลวาโอโหระชาวมิวเราดองตรงบีโลกเยอะเลยอวิกดาราคตาอวิกดาสันดาตาอวิกดาปิปัตตาอวิกดาเปมตา อวิกดาปรีลาหะดาอวิกดาเตนนาดาตัวดำเมมโมเดเดลโลวาโอโหระชาวมิวปรีเยสการีต้องบีร์ฮอร์ดังนั้นยศวิญญาณน่าเลือดบ่ปองบุปูบีโรถ้าเดินดำยำยำสัตว์สิ่งอ๋อวาระโอต้องเนียมาจวนเจียนลิงมาเลยสุดเลยเดียวสุจาวาจะจุดดูประมาณสักสักกามาเลยเป็นวาระมิวมิวเล่เล่บีร์ต้องยานำชิวละ ก็จะว่าสูดเดียวกูมองเนี่ยสุเนี่ยมองไรด่าจอนไรด่าสั่งสูไรด่าจีโลกูไม่เอาตัวด้วยกูไม่ด้วยเจียงกูตาบารีเราโมงเนี่ยสุดาวูอุบีเราเทียนเช้าเจ้าเราเช็ดเดือดสุดเลยสิเนี่ยเป็นยันดูไรด่าเนี่ยแต่ไรด่าเมื่อเสียวกับว่าเจ้ามาขันไหนมูซาจิตเพียงสักลงดีมิวมิวต้องบีโร่เจ้าเราโอ้หาราจเอว่าเรื่องสุดเลยสิสุดเลยยันได้ไปอุบีเราเจียเพียงเนี่ย นั่นเลยอ่ะเออเราเป็นยศวิญญาณโลภะสุดเด็ดอย่างกูโอ้อะไรเป็นเรื่องตรงนั้นสุดแล้วชาวเรื่องตรงแบบนี้เองป่ะรักก็สวยเหมือนมุสันดาโลจิมุนะปีมาเช็คเหมือนมุปีบานตาสาลามุปรีลาฮะสิเทมาปุบุลานอมเชล่าองค์เวสสาลามเนี่ย
တဏ္ဏနှစ်သက်နေတယ်6မျိုးနော်အဲ့ဒါမြတ်စွာဘုရားကဒီခန္ဓာ5ပါးရဲ့ပေါ်မှာတစုံတယောက်သောပုဂ္ဂိုလ်သည်အဝိကတရာဂတစွဲမဲ့မှုမကင်းပဲဖြစ်နေတယ်နော်ຢາກဆိုတာစွဲမဲ့တယ်တေဟောကောင်းရင်လောဘပါပဲနော်ဥစဉ်တို့အဝိဖြူလေးတွေပေါ်မှာတစုံတရာစေးတွေပါတယ်စွန့်ထင်းသွားမယ်ဆိုလို့ရှိရင်ချွတ်ဖို့မလွယ်တော့ဘူးစွဲသွားတာအယောင်လေးစွဲသွားတာရှော်လို့ဖို့ဖို့တိတ်ပြီးတော့မလွယ်ဘူးຢາກဆိုတာအဲ့ဒီတဘောပဲအာယုံကိုစွဲသွားတာစိတ်ထဲမှာအဝိကတရာဂတစွဲမဲ့မှုမကင်းဘူးဆိုလို့ရှိရင်အဝိကတသန္တတအလိုသန္တတွေမကင်းဘူးဆိုလို့ရှိရင်အဝိကတပေမတချစ်ခင်နှစ်သက်မှုတွေမကင်းဘူးဆိုလို့ရှိရင်အဝိကတပိပာတတစားလောင်မှုသိမ့်မှုတွေမကင်းဘူးဆိုလို့ရှိရင်အဝိကတပရိလဟတစိတ်ထဲမှာပူလောင်မှုမကင်းဘူးဆိုလို့ရှိရင်အဝိကတတဏ္ဍတနှစ်သက်မှုတဏ္ဍမကင်းဘူးဆိုလို့ရှိရင်လောဘဘယ်နှမျိုးလောက်ပြောတော့6မျိုးလောက်ပြောတယ်เนาะအဲ့လိုဒီခန္ဓာရဲ့ပုံမှာဒီလိုလောဘတက်တွေမกินပဲနဲ့ဆွဲမဲ့မှုမျက်နှာမှုတွေရှိနေမယ်ဆိုလို့ရှိရင်ဒီခန္ဓာတစ်မျိုးတစ်မျိုးပေါက်ပြက်ပြီးပြောင်းလဲပြီးဆိုတာနဲ့အဲ့ဒီပုဂ္ဂိုလ်ဟာသောကပရိဒေဝဒုက္ခဒေါမနတဥပါယတလို့ဆိုတဲ့တရားစုံ5မျိုးကိုတေချာပေါက်ရှင်းဆိုင်ရလိမ့်မယ်တဲ့နေရာမှာเนาะသောကဆိုတာဆိုးရင်တာပရိဒေဝဆိုတာငိုကြွေးတာဒုက္ခဆိုတာကိုယ်ရှင်ရတာဒေါမနတဆိုတာစိတ်ရှင်ရတာဥပါယတဆိုတာပြင်းစွာပင်ပန်းတာဆင်းရဲလုံးအားကြီးလို့တချို့တက်သွားတာတွေရှိတယ်နော်အဲ့လိုမျိုးဦးဇင်းတို့ဆိုရင်ချင်းကိုကြွေးချင်းကိုယ်ရှင်ရချင်းစိတ်ရှင်ရချင်းပြင်းစွာပင်ပန်းချင်းလို့ဆိုတဲ့မလိုလားအပ်တဲ့ဒီဆင်းရဲဒုက္ခတွေဟာစွဲမဲ့မှုမကင်းတဲ့ပုံကိုယ်တွေသူတို့စွဲမဲ့ထားတဲ့အရာပျက်စီးပြီးပြောင်းလဲပြီးပေါက်ပြက်ပြီးဆိုတာနဲ့အဲ့ဒီဆင်းရဲဒုက္ခတွေကိုသူတို့ကမုတ်ချရှင်းဆိုင်ရလိမ့်မယ်ဟုတ်လားဆက်ပြီးတော့မြတ်စွာဘုရားကတကယ်လို့သာဆွဲလမ်းမမောမှုလောဘတက်ကင်းငဲ့မဆိုလို့ရှိရင်တော့ဘာဒီဘလို့ပဲပျက်စီးလို့နေနေဖောက်ပြန်လို့နေနေအဲ့ဒီပုဂ္ဂိုလ်ဆိုရင်တရားကိုကြွေးစရာကိုဆင်းရဲတာစိတ်ဆင်းရဲတာပြင်းစွာပင်ပန်းစရာအကြောင်းမရှိဘူးတဲ့နော်ဝိကတရာဂတဝိကတစန္ဒတဝိကတပေမတဝိကတပိပတတဝိကတပရိလဟတဝိကတတဏ္ဍတသူ့ကိုလည်း6မျိုးဟောတယ်ဒီခန္ဓာ၅ပါးရဲ့ပုံမှာဆွဲမဲ့မှုကင်းမယ်ဆိုလို့ရှိရင်ဆန္ဒတွေကင်းနေမယ်ဆိုလို့ရှိရင်ချစ်ခင်နှစ်သက်မှုတွေကင်းနေမယ်ဆိုလို့ရှိရင်စားလောက်မှုသိမ့်မှုတွေကင်းနေမယ်ဆိုလို့ရှိရင်နော်ပူလောင်မှုတွေကင်းနေမယ်ဆိုရင်အလိုဆန္ဒတဏှာတွေကင်းနေမယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးဒီနေ့ပေါက်ပြန်ပြောင်းလဲပျက်စီးလာပြီဆိုတဲ့အခြေမျိုးမှာအဲ့ဒီပုဂ္ဂိုလ်မှာဘာဆိုးရင်မှုမှာဘာငိုကြွေးမှုမှာဘာဆင်းရဲမှုမှာဖြစ်စရာအကြောင်းမရှိဘူးဒါကြီးပုံမှာကိုမမနှစ်သက်ထားတာမရှိပဲကိုနော်အလွန်စဉ်းစားရကောင်းတဲ့အချက်နော်အဲ့ဒါလို့ဆိုရင်တရားဓမ္မတို့ဦးဇင်းတို့တွေကကိုယ့်အခြေအနေကိုကိုယ့်အကူပြန်ပြီးတော့မှန်မှန်ကန်ကန်နားလည်ဖို့လုပ်တယ်တရားဓမ္မတို့ဦးဇင်းတို့တွေကစိုးရိမ်ကြရအောင်မယ်ငိုကြွေးကြရအောင်မယ်စင်းရဲကြရအောင်မယ်ပြင်းစွာပင်ပန်းမှုတွေဖြစ်ကြရအောင်မယ်ပုံကိုယ်တွေပဲလို့မဆိုနိုင်ဘူးလားပါဘူးလို့တော့မိမိခန္ဓာသူတို့ဘာခန္ဓာလို့ဆိုရဲဒီခန္ဓာတွေရဲ့ပုံမှာဆွဲမဲ့မှုမกินသေးဘူးပြောရရင်လောဘမกินသေးဘူးဘောနော်လောဘမกินသေးတဲ့အတွက်ကြောင့်ပျက်စီးမှုကြုံလာတဲ့အချိန်မှာဘာဖြစ်ကြမှာတော့စိုးရိမ်ရလိမ့်မယ်ငိုကြွေးရလိမ့်မယ်အဲ့တော့လောကကြီးမှာဆင်းရဲမှုကြုံရတယ်စိတ်ဆင်းရဲမှုတွေကြုံရတယ်ဆိုတာဘယ်သူကမှအဲ့ဒီစိတ်ဆင်းရဲကိုလာပြီးတော့ပေးတာမဟုတ်ဘူးနော်ကိုယ်အကြောင်းတရားနဲ့ကိုတွေ့ကြကြုံကြရတာအဲ့ဒါအဓိကအကြောင်းတရားကတော့အဲ့ဒီလောဘပဲဒီနေမှာဦးရှင်တို့အပေါ်ယံလေးလည်းပဲစဉ်းစားကြည့်ပေါ့လေနောက်တစုံတစ်ခုရဲ့ပုံမှာကိုနှစ်သက်နေတယ်မျက်နှိုးနေတယ်ဆိုရင်အဲ့ဒီတစုံတစ်ခုဖောက်ပြန်ပြောင်းလဲပြီဆိုတာနဲ့ကိုဒုက္ခရောက်ရတာပဲအဲ့တော့လောကမှာတတ္တဝါတွေဟာမိမိခန္ဓာရဲ့ပုံမှာစွဲလမ်းမှုအကြီးအမားဆုံးမက်မောမှုအကြီးအမားဆုံးချစ်ခင်နှစ်သက်မှုအကြီးအမားဆုံးပဲဒါကြောင့်မိမိခန္ဓာပျက်စီးပြီဆိုတဲ့ဒီနေ့မှာအကြီးအကျယ်ဆုံးရှင်းရလိမ့်မယ်ပင်မရလိမ့်မယ်အဲ့တော့ခက်တာကလည်းပဲနော်ဒကာဓမ္မတို့အရှင်တို့စွဲလမ်းထားတဲ့မက်မောထားတဲ့အရာတွေကမပျက်စီးမဲ့အရာတခုမှမရှိဘူး။တေချာပေါက်ပျက်စီးမဲ့အရာတွေဖြစ်တဲ့အတွက်ကြောင့်တစ်ချိန်မှာအဲ့ဒါဟာတေချာပေါက်ပျက်စီးလိမ့်မယ်။ပျက်စီးပြီဆိုတာနဲ့ကိုယ်ကလည်းပဲဒါရဲ့အပေါ်မှာဆွဲလက်မဲ့မမှုကလည်းရှိနေတဲ့အတွက်ကြောင့်ပျက်စီးပြီဆိုတာနဲ့တောက်ချက်ပါဖြစ်မှာတော့ဆင်းရဲကြလိမ့်မယ်ဒုက္ခရောက်လိမ့်မယ်။အဲ့ဒါလို့ဆိုလို့ရှိရင်ဆင်းရဲဒုက္ခမရောက်ချင်ဘူးမတွေ့လို့ဘူးမကြုံလို့ဘူးဆိုလို့ရှိရင်အကြောင်းတရားဖြစ်တဲ့
လောဘကိုကင်းကွာအောင်လုပ်ရမယ်တစ်ဆင့်လျှော့ပြောရမယ်ဆိုရင်နေပါအောင်လုပ်ရမယ်ပေါ့အဲ့ဒါဘယ်နည်းနဲ့လောဘကိုနေပါအောင်လုပ်ရမှာတော့အဲ့ဒီနည်းကိုမြတ်စွာဘုရားပေးတယ်ဒါကဒကာဒမတို့ဦးဇင်းတို့ကိုယ်ပြေတနာကိုယ်သိပြီးတော့ကိုယ်ပြေတနာကိုယ့်အကိုပြေလည်အောင်ရှင်းရမယ်ဆိုတဲ့အတိတ်ပဲတော့ခတ္တာကလူတွေကပြေတနာကိုရှင်းပြီးသားအနေထားကိုမပြောနဲ့နော်ရှင်းဖို့ကြိုးစားတဲ့အနေထားကိုမပြောနဲ့ပြဿနာရှိနေတယ်ဆိုတာကိုတော့သိပြီတော့သတိမထားမိဘူးဟုတ်တယ်မဟုတ်လားကိုယ့်အကိုရှင်းပြတယ်ထင်းနေတာနော်တကယ်တမ်းကပြဿနာတန်းလန်းနဲ့နေနေတာဒါကိုလက်ခံလာမသိဘူးနော်ဒကာဓမ္မတို့ဦးဇင်းတို့စဉ်းစားနော်ပြဿနာတန်းလန်းနဲ့နေတာနော်ဟုတ်လားဒါကြောင့်ပထမပြဿနာရှိတယ်ဆိုတာကိုအရင်နားလည်အောင်ကြိုးစားရမယ်လက်ခံနိုင်အောင်ကြိုးစားရမယ်ဟုတ်တယ်တစ်ချိန်ကြာရင်ဒါကြီးကပြည့်စည်မှာအဲ့ဒါကြီးရဲ့ပုံမှာကိုယ်ကလည်းပဲအကြီးအကျယ်ဆွလန်းထားတာကလည်းရှိနေတယ်ကိုယ့်ဘက်ကလည်းမလျှော့နိုင်ဘူးတဘာဝတရားကြီးကလည်းသူ့လန်းစဉ်သူ့သွားနေတာသူ့ကလည်းတရားသားမှလျှော့မှာမဟုတ်ဘူးအချိန်ကြာရင်ပြည့်စည်မှာပဲအခုကွာသာဒါပြင်းစင်းနေတာပဲလေတရက်ထက်တရက်တလားတလားတနည်းတနည်းပြည့်စည်မဲ့ဘက်ကိုရှေ့ရှုပြီးတော့ချွင်းအင်းချက်တွေပို့ပြီးတော့များလာတယ်ဆိုတာပို့ပြီးတော့မထင်ရှားဘူးလားထင်ရှားတယ်ဟုတ်လားအဲ့တော့တဘာဝတရားကလည်းပြည့်စည်မဲ့လန်းစဉ်ကိုသူ့သွားနေတာကိုသူကလျှော့မလားမလျှော့ဘူးသူ့ဘက်ကတော့လုံးဝအလျှော့တင်မရဘူးသာသူလန်းစင်ပဲအဲ့ဒါကောတတ်တာချင်းတယ်ဆိုလို့ရှိရင်နားလည်မှုပြည်ပြဝဝရှိအောင်လုပ်ပြီးတော့ဒီပျက်စီးတဲ့သဘောဝတရားတွေရဲ့ပုံမှာဆွဲလန်းမှုမမုန်းမှုနေပါအောင်ကြိုးစားရပါအဲ့လိုဆိုရင်ဆွဲလန်းမှုမမုန်းမှုနေပါအောင်ဦးဇင်းရဲ့ဘလို့ကြိုးစားရမှာတော့အမှန်သိအောင်ကြိုးစားရပါဒါဟာဆွဲလန်းเสียလားသို့မဟုတ်ဆွန့်လွတ်เสียလားဒါမှမမောเสียလားသို့မဟုတ်မမောမှုကင်းအောင်လုပ်ရမယ့်အရာတွေလားလို့ကိုယ်တိုင်သိအောင်ကြိုးစားရပါတကယ်တမ်းကဒီတဘာဝတရားတွေမှာဆွဲလန်းเสียမမောเสียလို့အမှန်သိလို့ရှိရင်ပါမမရှိဘူးကိုယ့်အကိုထင်ကြီးရတယ်ထင်နေကြတာပေါ့နော်အဲ့တော့မြတ်စွာဘုရားကဒီအမှန်တရားကိုသိလို့ရှိရင်ဆွဲလန်းမမောမှုနေပါသွားမယ်တဖြည်းဖြည်းနဲ့နောက်ဆုံးမှကင်းကွာသွားမယ်ဆိုပြီးတော့ဒီတဘာဝတရားရဲ့အမှန်တရားကိုသိအောင်လုံးကြရမယ်ဆိုတာကိုသင်ပြပေးတာ။ဘာသင်ပေးတုံးဆိုတော့တခုချင်းမေးတယ်ခန္ဓာငါးပါးကိုလေ။ဟောနာတော်ကဒိဋ္ဌယံကိုမေးတာ။ဒီရုပ်အစုဟာမြဲတဲ့သဘောလားမမြဲတဲ့သဘောလား။ဒါကိုမေးတာနော်။အင်းအဲ့ဒါကကိုကဟိုအပေါ်ယံလေးတိတဲ့အတိနဲ့ပြောလို့မပြည့်စုံဘူးနော်။ဒီမမြဲဘူးဆိုတာကိုဘယ်လောက်မြင်တုံးဘယ်လောက်နားလေတုံး။ဒီအနိစ္စဆိုတဲ့သဘောအဓိကတော့အဲ့ဒီအနိစ္စတလုံးပဲ။ဒီမတည်မြဲတာကိုသိလို့ရှိရင်အကောင်းမဟုတ်ဘူးဆိုတဲ့ဒုက္ခသဘောကိုဆက်ပြီးတော့နားလည်ပဲ။နောက်ကိုစိုးကိုပိုင်သဘောမဟုတ်ဘူးအနှစ်သာရကင်းမဲ့တဲ့သူ့အကြောင်းသူ့အကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့သဘောဝတရားတက်တက်ဖြစ်တယ်ဆိုတဲ့အနတ္တကိုလည်းဆက်ပြီးတော့သိသွားနိုင်တယ်။အဓိကကဘာကိုနားလည်ရမှာလဲဘယ်အမှန်တရားကိုသဘောပေါက်အောင်မလဲလို့မေးရင်မတည်မြဲမှုအနိစ္စဆိုတဲ့အမှန်တရားကိုသဘောပေါက်အောင်ပါ။အဲ့ဒီမမြဲဘူးဆိုတာကိုဘယ်လောက်ထိနားလည်ထားတော့ဘယ်လောက်ထိသဘောပေါက်ထားတော့မွေးဖွားလာတဲ့ချိန်ကစပြီးတော့ဘဝခန္ဓာပြည့်စည်လို့တော့မီးရှို့ပလိုက်ပြီးမြေကြီးထဲမြုပ်ပလိုက်ပြီးရေထဲမြုပ်ပလိုက်ပြီးဆိုတော့မှဟောလူတယောက်ပျောက်သွားပြီအနေစာလို့အဲ့ဒီလောက်ပဲတိသလားအဲ့လောက်ဆိုရင်တော့မပြည့်စုံသေးဘူးဟုတ်လားတကယ်တမ်းသိရမှာကအချိန်တိုင်းပြည့်စည်လိုက်နေတယ်အချိန်တိုင်းပြောင်းလဲလိုက်နေတယ်တော့အချိန်တိုင်းကုံဆုံးလိုက်နေတယ်ဆိုတဲ့သဘာဝကိုထဲထဲဝင်ဝင်လေးလေးနက်နက်သိအောင်ကြိုးစားရပါဟုတ်ရဲ့လားဒီနေရာမှာဦးဇင်းတို့အိဋ္ဌရဲ့သဘောကိုနော်သိအောင်ကြိုးစားတဲ့နေရာမှာနော်ဝိသုဒ္ဓိမကျမ်းထဲမှာသူအချိန်ကလေးနဲ့ကပ်ပြီးတော့သိအောင်စဉ်းစားတဲ့ဤကလေးသင်ပေးထားတာရှိတယ်။နော်ဆိုရပါစို့အကျဉ်းမင်းလေးပြောရမယ်ဆိုလို့ရှိရင်မနေတော့ကတွေးခဲ့ကြုံခဲ့ပြောခဲ့ဆိုခဲ့နော်ဝမ်းသာခဲ့ဝမ်းနေခဲ့မြင်ခဲ့ရတဲ့ကြားခဲ့ရတဲ့အနတ်အရသာတွေစားခဲ့တောက်ခဲ့ရတဲ့တွေးခဲ့ထိခဲ့ရတယ်တွေးခဲ့ကြံခဲ့ရတယ်သဘာဝတရားတွေမနေ့ကအများကြီးတကယ်ဖြစ်ခဲ့တယ်ဒါပေမဲ့အဲ့ဒါတွေဒီကနေ့အတခုမှမရှိတော့ဘူးဒီကနေ့ဟာဒီကနေ့အစ်စ်ပေါ့အေးအဲ့ဒါနည်းနည်းဝေးနေသေးတယ်ဦးဇင်းတို့ကိုင်မနေ့တုန်းကတွေးခဲ့ကြုံခဲ့ပြောခဲ့ဆိုခဲ့เนาะတကယ်ကိုဖြစ်ခဲ့တာเนาะမြင်ခဲ့တာတွေကြားခဲ့တာတွေအနှံ့နေရခဲ့တာတွေအရာသာတွေစားတော့ခဲ့တာတွေအနှုတ်အကျအမှုဤအတွိထိမျိုးစုံတွိထိခဲ့တာတွေအကောင်အဆုအမျိုးမျိုးတွိကြံခဲ့တာတွေတကယ်မဖြစ်ခဲ့ဘူးလားဖြစ်ခဲ့တယ်အဲ့ဒါအခုမရှိတော့ဘူးရိုးရိုးရှင်းရှင်းလေးနားလည်ရမှာနော်
အဲ့လိုပဲဦးရှင်တို့နေလေတုန်းကညနေတုန်းကတကယ်ဖြစ်ခဲ့တာပဲစိတ်ကူးညင်နေတာမဟုတ်ဘူးတကယ်ဖြစ်ခဲ့ပြီးတော့အဲ့ဒါတွေအခုတကယ်ကိုပဲမရှိတော့ဘူးဟုတ်တဝအဘာဝတော့ဖြစ်ပြီးရင်မရှိတော့တာကိုအနေစာလို့ခေါ်တာဟုတ်လားအဲ့ဒီလိုဖြစ်ပြီးရင်မရှိတော့တဲ့ဒီဖြစ်ချင်းပြည့်ချင်းကအမြဲတမ်းနှိပ်ဆက်လို့အဲ့ဒါကိုဒုက္ခလို့ပြောတာကိုယ်စိတ်တိုင်းမကြတာတွေဖြစ်လာလို့ဒုက္ခလို့ပြောတာမဟုတ်ဟုတ်လားဒါဒီအနေဆာသဘာဝကိုဒကာတော်တို့ဦးဇင်းတို့တွေဟာနော်တတ်နိုင်တယ်မြတ်ခတ်စိတ်စိတ်မြင်တဲ့ရမယ်သိတဲ့ရမယ်ဟောနောက်သောတုံးကတီလာယူတုံးကပေးတဲ့တို့တကယ်ကြားခဲ့တယ်တကယ်လိုက်ဆိုခဲ့ကြတယ်မြင်ခဲ့တာတွေရှိတယ်ဒီအချိန်တုန်းကလည်းတကယ်ဖြစ်ခဲ့တာပဲနော်အဲ့ဒါဘာမှမရှိတော့ဘူးအခုဖြစ်နေတာကအသက်ပဲအခုလည်းပဲဦးဇင်းတို့ပြောရင်းဆိုရင်းနဲ့ကြားရင်းနားထောင်ရင်းနဲ့တွေးရင်းကြံရင်းနဲ့ပဲဖြစ်နေတာတွေကဖြစ်ပြီးရင်မရှိတော့ဘူးနောက်ထပ်အစ်စ်ထပ်ပြီးတော့ဖြစ်နေတာတဘာဝတရားဟာအချိန်နဲ့အမျှအစ်စ်အစ်စ်ဖြစ်နေတာဟုတ်လားဒါရုပ်ပိုင်းဆိုင်ရာလည်းဒီတိုင်းပဲနောက်ခံစားမှုဝေဒနာတွေလည်းဒီတိုင်းပဲနောက်စိတ်တွေလည်းဒီတိုင်းပဲအတွေးတွေလည်းဒီတိုင်းပဲအကုန်လုံးဟာဖြစ်တော့ဖြစ်လာတယ်ဖြစ်ပြီးရင်မရှိတော့ဘူးနောက်ထပ်အစ်စ်အစ်စ်ထပ်ထပ်ဖြစ်နေခြင်းမျှလာဖြစ်တယ်ဆိုတာကိုသဘောပေါက်အောင်ဒါကစိတ်ဓာတ်မယဉဏ်ထက်တန်မှုပြောတာနော်ဘာဝနာမယဉာဏ်နဲ့ဒီခန္ဓာရဲ့မတည်မြဲတဲ့သဘာဝကိုအသေးစိတ်ရှင်းရှင်းလင်းလင်းသိကျင်နေဆိုရင်တော့တတိပဌံဘာဝနာတရားကိုစူးစူးဆိုက်ဆိုက်ဆွဲဆွဲမြဲမြဲပွားများမှသာလည်းသိနိုင်တယ်မြင်နိုင်တယ်တတိပဌံတရားဆိုတာကဘာပဲဖြစ်လာဖြစ်လာဖြစ်တိုင်းဖြစ်တိုင်းတတိထားပြီးတော့နေတဲ့ကျင့်စဉ်ကိုတတိပဌံကျင့်စဉ်လို့ခေါ်တာကောင်းတာပဲဖြစ်ဖြစ်ဆိုတာပဲဖြစ်ဖြစ်ရုပ်ပဲဖြစ်ဖြစ်နာမ်ပဲဖြစ်ဖြစ်လက်မြင်ခြင်းကြားခြင်းနားဆူခြင်းစားတော့ခြင်းတွေ့တီခြင်းတွေ့ကြံခြင်းဘာတွေပဲဖြစ်ဖြစ်ဖြစ်လာတာကအကြောင်းတရားပေါ်မှာမူတည်ပြီးတော့ဖြစ်လာတာအဲ့ဒီဖြစ်လာတာကိုဖြစ်နေတဲ့အတိုင်းလေးဘယ်လိုက်မှုကင်းကင်းနဲ့เนาะအမှန်အတိုင်းတိတိနေအောင်ကြိုးစားရတာအဲ့ဒါကိုသတိပဋ္ဌာန်ဘာဝနာပွားများတယ်လို့ခေါ်တာအဲ့ဒီလိုဖြစ်တိုင်းတိနေမယ်ဆိုလို့ရှိရင်ဩဒီဖြစ်ဖြစ်လာတဲ့သဘာဝတရားတွေဟာဖြစ်ပြီးရင်မရှိတော့တဲ့သဘာဝတွေပဲလို့သူကောင်းကောင်းနားလည်နိုင်တယ်အခုကမှန်မှန်ကန်ကန်စဉ်းစားရှင်ရင်နဲ့စိတ်ဓာတ်မယဉဏ်ထက်တန်ဖို့အတွက်ပဲရည်ရွယ်ပြီးတော့ပြောတာเนาะသောသောကဖြစ်ခဲ့တယ်တကယ်ဖြစ်ခဲ့တာတော့အခုတကယ်မရှိတော့ဘူးအခုတကယ်ဖြစ်နေတယ်သူရောတည်မြဲနေသလားလို့ကြည့်ကြည့်မတည်မြဲဘူးအတွေးတွေရောတည်မြဲသလားမတည်မြဲဘူးအဲ့ဒီအတွေးတွေကိုအခြေခံပြီးတော့ဖြစ်လာတဲ့ခံစားချက်တွေရောတည်မြဲလားမတည်မြဲဘူးထပ်ဖြစ်တာနော်ထပ်ထပ်ဖြစ်နေတာနော်ပုံစံတူတွေထပ်ထပ်ဖြစ်နေတာကိုသဘောမပေါက်တဲ့အခါကျတော့အမြဲတမ်းရှိနေတယ်အမြဲတမ်းတည်နေတယ်လို့ထင်နေတာတကယ်တမ်းကဘေးအရာမှအမြဲမရှိအဲ့ဒါမြတ်စွာဘုရားအဲ့ဒါကိုမေးတာနောက်ခန္ဓာ၅ပါးဟာမြဲသလားမမြဲဘူးလားမမြဲဘူးမမြဲသောခန္ဓာ၅ပါးသည်အကောင်းလားအဆိုးလားဆိုတော့အဆိုးလို့ပဲပြောရမယ်အကောင်းမဖြစ်နိုင်ဘူးဟုတ်လားအဲ့ဒီလိုမမြဲတဲ့အကောင်းမဟုတ်တဲ့ဒီသဘာဝတရားကိုငါလို့လှုပ်ခြင်းကတင့်တော်သလားငါဥစ္စာလို့တတ်မှတ်ထားခြင်းကတင့်တော်သလားလို့အဲ့လိုသဘာဝကြကြမေးတာစဉ်းစားနော်မတည်မြဲတဲ့မကောင်းမွန်တဲ့ဒီသဘာဝတရားတွေကိုငါလို့ဆွဲလန်းခြင်းကငါဥစ္စာလို့သိမ့်ပိုက်ခြင်းကတင့်တော်ပါမလားလို့အဲ့လိုမေးရတော့အဲ့လိုမျိုးဒီခန္ဓာရဲ့ပုံမှာမတည်မြဲတာကိုမှန်မှန်ကန်ကန်သိပြီးတော့မြင်ပြီးတော့နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာသောတော်ကနော်ဆင်းရဲဒုက္ခရဲ့အကြောင်းတရားဖြစ်တဲ့ဆွဲလန်းမမွတ်မှုရှိတဲ့လောဘဟာတဖြည်းဖြည်းနဲ့နေသွားမယ်လိုချင်တယ်လိုချင်တယ်ဖြစ်ချင်တယ်ဖြစ်ချင်တယ်ဘာလို့လိုချင်တာတော့ဘာလို့ဖြစ်ချင်တာတော့ပေါ်ရင်လေးပြောမယ်နော်ကောင်းနေခြင်းလို့လိုချင်ကြတာဟုတ်တယ်ထင်လို့ဖြစ်ချင်ကြတာဟုတ်တယ်မို့လားအဲ့တော့သဘာဝတရားကြီးကအကောင်းလားအဆိုးလားဆိုတာကိုယ့်ကိုယ်နားလေသဘောပေါက်အောင်လုပ်ရမှာနောက်ဆိုရမှာဆိုမကောင်းဘူးဆိုတာကတော့ကြားဘူးနေတာပဲဒါပေမဲ့ကြားဘူးတာဟာသိတာမဟုတ်စဉ်းစားကြည့်နော်မြတ်စွာဘုရားကဒီခန္ဓာဒီဘဝဟာဒုက္ခသစ္စာဖြစ်တယ်လို့ဟောတာကိုငငယ်ကလေးကစားကြားဘူးတယ်မို့လားကြားဘူးတယ်နော်ဒါမျိုးဒုက္ခဖြစ်တယ်ဆိုတာကိုကြားလိုက်တာနဲ့ဒါဟာဒုက္ခပဲလို့တကယ်နားလည်သွားသလားနားမလည်ပါဘူးဟုတ်တယ်မို့လားအဲ့လိုဆိုရင်ကိုယ့်အကိုဒါဟာဒုက္ခလားဒုက္ခလားအကောင်းလားအဆိုးလားဆိုတာကိုကိုယ်တိုင်းအပြင်းမရအောင်ကိုယ်တိုင်းပဲရှာကြရပါသူများပြောတာကိုကြားလိုက်ရုံနဲ့တကယ်သိတော့တာမဟုတ်ဘူးနော်ဟုတ်တယ်မို့လားဒါကြောင့်ပေးတဲ့ပေါင်းသူတို့အောင်တို့ကိုယ့်ဘဝရဲ့ဒီဖြစ်စဉ်ဟာနောက်ဆင်းရဲဒုက္ခလားဆိုတာကိုတကယ်ကိုသိအောင်ကြိုးစားဒါဘယ်လိုက်မှုကင်းကင်းနဲ့လို့မတူများကမမြဲဘူးလို့ပြောလို့မမြဲတာကိုလက်ခံလိုက်ရတာမျိုးမဖြစ်စေနဲ့။သူများကဒုက္ခလို့ပြောတာနဲ့ဒုက္ခလို့လက်ခံလိုက်ရတာမျိုးမဖြစ်စေနဲ့။ကိုယ်ကိုယ်တိုင်မတည်မြဲတာကိုမြင်အောင်ကြည့်။ကိုယ်ကိုယ်တိုင်ဆင်းရဲတယ်ဆိုတာကိုမြင်အောင်ကြည့်။
သဘာဝတရားကိုကမတည်မြဲတဲ့သဘာဝဆင်းရဲတဲ့သဘာဝဖြစ်တဲ့အတွက်ကြောင့်ဘယ်လိုက်မှုမရှိဘဲနဲ့သာကြည့်မယ်ဆိုရင်အဲ့ဒီအဖြစ်မှန်ကမတွေ့ဘဲကိုမနေဘူးတွေ့ကိုတွေ့မယ်အနိစ္စလို့လှုပ်ရှုလို့အနိစ္စဖြစ်တာမဟုတ်ဘူးအနိစ္စဖြစ်နေတာကြီးကိုမှန်မှန်ကန်ကန်ကြည့်လို့အဲ့ဒါကြီးကိုအနိစ္စလို့သိလိုက်ရတာကိုကအနိစ္စလို့လှုပ်လို့ तू ကအနိစ္စဖြစ်သွားတာမဟုတ်ဘူးကိုကဒုက္ခလို့လှုပ်လို့ तू ကဒုက္ခဖြစ်သွားတာမဟုတ်ဘူးသဘောပေါက်ရလားဗျဒါကြောင့်ပေးတဲ့ပေါင်းတော်ကောင်းတို့ဒီမတီမြဲတဲ့သဘာဝအနိစ္စအချက်ကိုကောင်းကောင်းသိကျင်တယ်ဆိုလို့ရှိရင်တော့ဘယ်လိုက်မှုကင်းတဲ့ရှုမြင်မှုလို့ဆိုတဲ့ကိုယ်ခန္ဓာရဲ့အကြောင်းကိုအမှန်သိအောင်ကြိုးစားတဲ့တတိပဋ္ဌာန်ဘာဝနာလုပ်ငန်းစဉ်ကိုအားထုတ်ကြပါတတိသာထားနေမှန်မှန်ကန်ကန်မသိပဲမနေဘူးအခုဒီကရမတော်အရှင်တို့ကမှန်မှန်ကန်ကန်မသိဘူးအခုဖြစ်နေတာကြီးကိုငကိုတော်ဟာကြီးလို့တည့်ရသေးဆွဲပြီးတော့တခုတည်းလို့ထင်းနေတာတော့အဲ့ဒီအထင်မှားကြီးကဘာလို့ဖြစ်တာလဲဆိုတော့တတိမရှိလို့ဖြစ်တာတကယ်တမ်းသာဖြစ်စေယုံ난ကိုဒလဇက်တတိထထထထပြီးတော့နေသွားနိုင်မယ်ဆိုလို့ရှိရင်ဖြစ်မြင်မရှိတော့ဘူးဆိုတာကိုအလွန်ရှင်းလင်းစွာသိနိုင်တယ်။ဟုတ်လား။အခုဖြစ်မြင်မရှိတော့ဘူးလို့မသိဘူး။နောက်ထပ်ထပ်ဖြစ်နေတာကြီးကိုငကတော်ဟာကြီးလို့ထင်နေတာ။တဘောပေါက်ရဲ့လားဗျာ။နော်ဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့ဒီနေရာမှာမြတ်စွာဘုရားဟောပြတာအလွန်မှအကြောင်းအကျိုးရှိလျော်တယ်နော်။မမောမှုမกินဘူးဆိုရင်ကိုမမောထားတဲ့အရာကြီးပျက်စီးပြီဆိုတာနဲ့ဒုက္ခရောက်ရလိမ့်မယ်။ဒါပဇုညင်းနိုင်လေမညင်းနိုင်ဘူး။အဲ့လိုဆိုလို့ရှိရင်မမောမှုသည်ဆင်းရဲဒုက္ခရဲ့လက်သက်တရားခံဖြစ်တယ်ဆိုတာအလွန်ရှင်းတယ်ပေါ့။အဲ့လိုဆိုလို့ရှိရင်ဒုက္ခအနေကျင်တဲ့လူဒုက္ခရှင်းကျင်တဲ့လူသည်ဘာကိုရှင်းရမလဲဘာကိုနည်းအောင်လုပ်ရမလဲလောဘကိုနည်းအောင်လုပ်ရမယ်။လောဘကိုရှင်းအောင်လုပ်ရမယ်။အဲ့လိုဆိုရင်လောဘနည်းကျင်တဲ့လောဘချုပ်ကျင်တဲ့ဆိုရင်ဘာလုပ်ရမလဲမကောင်းတာကိုမကောင်းဘူးလို့အမှန်တိုင်းသိအောင်ကြိုးစားရမယ်။အနိစ္စကိုအနိစ္စလို့သိအောင်ကြိုးစားရမယ်။အနိစ္စကိုအနိစ္စလို့သိကျင်နေဆိုရင်ကိုဘယ်လိုလုပ်ရမလို့အနိစ္စဖြစ်နေတဲ့တရားကိုပဲတတိထားပြီးတော့ဗက်လိုက်မှုကင်းကင်းနဲ့အမှန်တိုင်းရှုရမယ်မြင်ရမယ်သိရမယ်။ဒါကိုတရားမှတ်တယ်ခေါ်တာပဲလေ။ဟုတ်တယ်မဟုတ်လား။နော်မဟာစီဆိုတော့ဘုရားကြီးရဲ့စကားလုံးနဲ့သုံးမဆိုရင်ရှုမှတ်ရမယ်။ဟုတ်လား။အမှန်တိုင်းသိသိနေရမယ်။အခုနောက်ပိုင်းမှာဦးဇင်းတို့ကြီးတော်ရှင်မဟာမြိုင်တော်ဝဆရာတော်ဘုရားဦးဇော်တိကတော့တိတိနေရမယ်လို့ဒီဟောတာလေးသုံးတယ်အလွန်သဘောကျတယ်ဦးဇင်းကဘာပဲဖြစ်ဖြစ်အမှန်တိုင်းတိတိနေရမယ်เนาะဒါကိုပဲတရားရှုတယ်တရားမှတ်တယ်လို့ခေါ်တာဟုတ်ရဲ့လားအနိစ္စဖြစ်နေတာကဘာလဲဆိုတော့ကိုယ်ခန္ဓာပဲကိုယ်ခန္ဓာရဲ့အနိစ္စသဘောကိုသိကျင်တယ်ဆိုလို့ရှိရင်ဒီခန္ဓာကိုဝဲပြန်ပြီးတော့ဘာလုပ်ရမလို့တတိထားရမှာအဲ့တော့ဦးဇင်းတို့မျက်လွှာလေးချပြီးတော့ဒီခန္ဓာမှာအမြဲတမ်းလှုပ်ရှားနေတာကဘာလဲဆိုရင်ဝင်သက်ထွက်သက်ပေါ့နော်။ညလောလေးချလိုက်တာနဲ့ခန္ဓာကိုယ်ကြီးကမငြိမ်ဘူးလှုပ်နေတယ်။ဘာလို့မငြိမ်ဘူးလှုပ်နေတာတော့ဒီအသက်ဝင်နေတယ်၊လေဝင်နေတယ်၊ထွက်နေတယ်။ပြောင်းလဲမှုအကြီးကြီးအမြဲတမ်းရှိနေတယ်။ဒါကြောင့်မြတ်စွာဘုရားဝင်သက်ထွက်သက်ကိုအရင်သတိထားလို့ခိုင်တယ်။အာနာပါနာဆိုတာအရင်ဆုံးသင်ပေးတဲ့ဘဝခန္ဓာရဲ့အကြောင်းကိုအမှန်ကန်သိအောင်ကြိုးစားတဲ့နေလပဲ။နော်ကျန်တာတွေကိုဦးဇင်းတို့မလုပ်ဖဲနဲ့အဲ့ဒီအာနာပါနတစ်ခုတည်းကိုပဲစောင့်ချပြီးတော့လုပ်သွားမယ်ဆိုရင်တော့ယန္တာဖြစ်နိုင်တယ်လို့မြတ်စွာဘုရားဟောတယ်။ဟုတ်လားဒါကြောင့်ဝင်သက်ထွက်သက်သတိထားရမယ်။နာသီပြားတစ်ခုတည်းသတိထားရမယ်လို့ဆိုလိုတာမဟုတ်ဘူးနော်။နော်လေဝင်သွားပြီဆိုလို့ရှိရင်အပြောင်းလဲတွေဘလို့ဖြစ်လဲ။ခန္ဓာကိုယ်ကြီးတစ်ခုလုံးအကြီးကြီးပြောင်းလဲတယ်။လေထွက်သွားပြီဆိုရင်လည်းခန္ဓာကိုယ်ကြီးတစ်ခုလုံးကအကြီးကြီးပြောင်းလဲမှုရှိတယ်။ဟုတ်လား။ဒီလေဝင်နေတယ်ထွက်နေတယ်ဆိုတာကိုဘာလေးကိုထောက်ပြီးတော့ဘယ်ဟာလေးကိုအဓိကကြည့်ပြီးတော့သိရတာလဲကွက်ကိုစဉ်းစား။နာသီးပြားကိုအာယုံမပြုတ်လဲပဲဝင်လေဝင်နေတယ်ထွက်လေထွက်နေတယ်ဆိုတာကိုမသိနိုင်ဘူးလား။သိနိုင်တယ်။သို့တော့တကယ်သူတော်ကောင်းကြီးတွေကသူတို့တကယ်အလုတ်လုတ်တဲ့အခါမှာဒီနာသီးပြားမှာဝင်လေထွက်လေကြောင့်ထိခိုက်တဲ့သဘောဆိုတာထင်ရှားတယ်။ဒါကြောင့်ထင်ရှားတဲ့နေရာကိုစိတ်ကခိုက်တာ။တတယောက်နဲ့တယောက်ထင်ရှားတဲ့နေရာကမတူနိုင်ဘူးနော်။ဟုတ်တယ်မဟုတ်လား။ဒါကြောင့်မဟာစီဆိုဘုရားကြီးတို့ကြတော့ဘယ်ကိုအဓိကရှုခိုင်းတော့ပင်တိုင်းနေနဲ့ဒီ1 byte ကြီးပေါင်းလာတယ်လေရှုသွင်းလိုက်ရင်ထုတ်လိုက်လို့ရှင်ပြန်ပြီးတော့ပိန်ကျသွားတယ်ဒီရော့မှုတင်းမှုပေါ့နော်ဒါကဦးဇင်းတို့အစကနဦးမှာဒါဒီတိုင်းခိုင်းတာနောက်ပိုင်းကျတော့ထင်ရှားတဲ့ယုံ난တိုင်းကိုသတိထားခိုင်းတာဒါကအဓိကပဲဟုတ်ရဲ့လားအဲ့တော့ပြောချင်တာကဘာလဲဒီခန္ဓာရဲ့မတည်မြဲတဲ့သဘောပါကိုအမှန်ကန်သိကျင်တယ်ဆိုလို့ရှိရင်ဘာလို့ရမလို့ဒီခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုအမှန်တိုင်းသတိထားရမယ်။သတိထားခြင်းအဖြစ်အိဋ္ဌာကိုသိမယ်။အိဋ္ဌာကိုသိခြင်းအဖြစ်အမှန်ကိုသိမယ်။အမှန်ကိုသိခြင်းအဖြစ်လောဘတစ်ဖြည်းဖြည်းနည်းမယ်။လောဘနည်းခြင်းအဖြစ်လောဘကြောင့်ဖြစ်မဲ့ဒုက္ခတွေနည်းသွားမယ်။အလွန်အရေးပါတဲ့ဟောပြောချက်လို့မဆိုနိုင်ဘူးလား။ဆိုနိုင်တော့
တရားပေးတဲ့ပေါင်းတို့ဘောင်တို့မတို့ဒုက္ခတွေဘလို့ဖြစ်မှာတော့ဘဇုစီကမှမလာဘူးဒုက္ခကအဲ့ဒီလောဘစီကလာမှာဟုတ်လားကိုယ်ခန္ဓာကိုယ်ရဲ့အပေါ်မှာအမြင်မရှင်းတဲ့အတွက်ကြောင့်တွေ့တာမဲ့မုန်းမှုကအကြီးအကျယ်ရှိတယ်ဟုတ်လားဒုက္ခဘယ်ကလာမှာတော့အဲ့ဒီလောဘကလာမှာတော့လောဘဘယ်ကလာတာတော့လောဘမသိရကနေလာတာဒါကြောင့်မလို့သိအောင်ကြိုးစားရတာနော်ဒါကဦးဇင်းတို့တရားရဲ့ပထမပိုင်းလို့ဆိုကြပါစို့ဆက်ပြီးတော့မြတ်စွာဘုရားကသာသနာပေါ်မှာမပြောမွေးပါဘူးလို့ဆိုတဲ့အဲ့ဒီတိတ်တယဟံကိုပါဆက်ပြီးတော့ဟောတုံးဆိုတော့တေယထာပိတိတ်တဒွေပုရိတာဥပမာပြောပြမယ်တဲ့ဟောဒီလောကကြီးမှာယောက်ျား2ယောက်ရှိတယ်ဆိုကြပါစို့တဲ့ဟောတရားဒုတိယပိုင်းစလာပြီနော်တယောက်သောယောက်ျားကဘယ်လိုသဘောရှိတုံးဆိုတော့ဧကောပုရိတောအမကကုတလောနော်လံခီးမှာလိမ္မာကျွမ်းကျင်မှုမရှိဘူးဧကောပုရိသောမကကုတလောတယောက်သောယောက်ျားကတော့လံခီးမှာလိမ္မာကျွမ်းကျင်မှုရှိတယ်။စပြီးတော့မြတ်စွာဘုရားကဥပမာပေးတာ။ဆိုလိုရင်းအနတ္တိဘေကိုပို့ပြီးတော့ပြပြပြင်းပြင်းသိဖို့အတွက်ဥပမာဆိုတာအလွန်ထိရောက်တဲ့စကားပြောနည်းပေါ့နော်။ယောက်ျား၂ယောက်ရှိတယ်။တယောက်သောယောက်ျားကလံခီးကိုလိမ္မာကျွမ်းကျင်မှုမရှိဘူး။တယောက်သောယောက်ျားကလံခီးမှာလိမ္မာကျွမ်းကျင်မှုရှိတယ်။အဲ့ဒီအချိန်မှာလံခီးမှာလိမ္မာကျွမ်းကျင်မှုမရှိတဲ့ယောက်ျားကလံခီးမှာလိမ္မာကျွမ်းကျင်မှုရှိတဲ့ယောက်ျားကိုလမ်းမေးတယ်တဲ့။တမေနံသောအမကကုသလောပုရိသောနော်အမုံမကံကုသလံပုရိတံမကံပုတ်ရှေယနော်လမ်းမတိတဲ့လူကလမ်းတိတဲ့လူကလမ်းမေးတယ်ပေါ့အဲ့လိုမေးတဲ့ခါကျတော့လမ်းတိတဲ့လူကပါပြောတော့သောအေယံဝရေယသူပြောလိုက်တယ်တဲ့အေဟိဘောပုရိတလာခဲ့အယံမကောဟောတာကတော့လမ်းမေးနော်လမ်းမတိလို့လမ်းမေးတဲ့လူကိုလမ်းတိတဲ့လူကလမ်းပြတယ်ပေါ့နော်ဒါကတော့လမ်းမေးအယံမကောဟောတာလမ်းမေးတေနမုဒ္ဒံကိစ္စတေနမုဒ္ဒံကန္တဝါတခိတ်တတိဒွေးတာပဋ္ဌာအဲ့ဒီလမ်းဖြင့်မဲဟာတခဏလောက်သွားလိုက်ပါတဲ့အဲ့ဒါလို့သွားလိုက်တယ်ဆိုလို့ရှိရင်ပထမဦးဆုံးဘာတွေ့ရမလဲဆိုတော့ဒွေးတာပဋ္ဌာလမ်းနှစ်ခွကိုမင်းတွေ့ရလိမ့်မယ်လမ်းမသိတဲ့လူကလမ်းမေးလို့လမ်းသိတဲ့လူကလမ်းပြတယ်လမ်းပြတော့လမ်းကလေးချီတယ်ဒီလမ်းလေးကိုရှောက်အဲ့လိုရှောက်ပြီးတော့မကြခင်မှာပဲမင်းလမ်းနှစ်ခွတွေ့လိမ့်မယ်တဲ့အဲ့လိုလမ်းနှစ်ခွတွေ့ပြီဆိုလို့ရှိရင်ဘာဆက်လုပ်ရမလဲတထဝါမမုံစိတ်တော်ဝဒက္ခိဏကနာဟိလက်ဝဲလမ်းကိုစွန့်ပြီးတော့လက်ရလမ်းကိုယူပါတဲ့ဆိုလိုတာကလက်ရလမ်းကိုလိုက်သွားလို့ပြောတာလက်ဝဲလမ်းကိုမလိုက်နဲ့လို့ပြောတာဒါကိုစာလို့ပြောတဲ့ခါကျတော့လက်ဝဲလမ်းကိုစွန့်ပြီးတော့လက်ရလမ်းကိုယူလိုက်ပါတထဝါမမုံစိတ်တော်ဝဒက္ခိဏကနာဟိအဲ့ဒီမှာလက်ရလမ်းရှောက်မင်းလိုက်သွားပါရှောက်လမ်းပြီးတော့သွားပါတေနမုဒ္ဒံကိစ္စတေနမုဒ္ဒံကန္တဝါဒက္ခိတတိအဲ့လိုရှောက်သွားလို့ရှင်မင်းဘာတွေ့ရမလို့တိဗ္ဗံဝဏတန်ထအလွန်ကြီးကျယ်နဲ့ဆိုင်တဲ့တောအုပ်ကြီးတစ်ခုကိုမင်းတွေ့ရလိမ့်မယ်တဲ့နော်လမ်းနှစ်ခွတွေ့တယ်လက်ဝဲလမ်းကိုဆွန့်ပြီးတော့လက်ရလမ်းကိုရှောက်သွားပါအဲ့ဒါဆိုလို့ရှိရင်ဆက်ပြီးတော့သွားတဲ့အခါအလွန်နဲ့ဆိုင်တဲ့ကြီးကျယ်တဲ့တောအုပ်ကြီးတစ်ခုတွေ့ရမယ်အဲ့ဒီတောအုပ်ကြီးကိုမင်းကြော်ဖြတ်သွားပါတဲ့တေနမုဒ္ဒံကိစ္စတေနမုဒ္ဒံကံတော်ပါလိုက်ပါအဲ့လိုသွားလို့ရှင်ဘာတွေ့မလို့ဓက်ခိတ်တတိသင်မြင်ရလိမ့်မယ်တွေ့ရလိမ့်မယ်ဘာကိုလဲမဟန္တဏိဏပလတ္တနော်အလွန်ကြီးတဲ့ရွှွညွန်ပြောင်းကြီးတစ်ခုရွှွဘွက်အိုင်ကြီးတစ်ခုမင်းတွေ့ရလိမ့်မယ်တဲ့အဲ့ဒါကိုလည်းမင်းကြော်ဖြတ်သွားပါတေနမုဒ္ဒံကိစ္စတေနမုဒ္ဒံကန္တဝါဓက်ခိတ်တတိသုဘပပတနော်အလွန်နဲ့ဆိုင်တဲ့ကြောက်ကဘာဖြတ်ကြီးကိုမင်းဆက်ပြီးတော့တွေ့ရလိမ့်မယ်ကြသွားမယ်ဆိုလို့ရှိရင်အောက်ကကြောက်ချွန်လေးကြောက်ဆောင်နေနဲ့နော်အသေးတရားရနဲ့အလွန်မြင့်မားတဲ့ကြောက်စရာကောင်းတဲ့ဇာကောဘဖြတ်ကြီးကိုမင်းတွေ့မယ်တဲ့အဲ့ဒါကိုလည်းမင်းကြော်ဖြတ်ပြီးတော့သွားဆက်ပြီးတော့သွားနော်အဲ့လိုဆက်သွားလို့ရှိရင်ဘာတွေ့မလို့တေနမုဒ္ဒံကိစ္စတေနမုဒ္ဒံကန္တဝါဓက္ခိတတိသမောဘူမိပါဂောရမဏီယောနော်တမန်ဘူမိပါဂရမဏီယအလွန်ပြုံးမွေ့စရာကောင်းတဲ့စိတ်ချမ်းသာစရာကောင်းတဲ့ညီညွတ်တဲ့မြေပြင်ကိုမင်းတွေ့ရလိမ့်မယ်တဲ့။ဟောဒါကမြတ်စွာဘုရားကရှုလို့ရင်အနဲ့ဒိဗေကိုပို့ပြီးတော့ရှင်းရှင်းလင်းလင်းသိဖို့အတွက်ဥပမာပေးတာ။အဓိကကဒါကိုသိသိလို့တာမဟုတ်ဘူး။ဒါကိုဥပမာနေရာမှာထားပြီးတော့တကယ်အဓိကကျတဲ့ရှုလို့ရင်အနဲ့ဒိဗေကိုသိဖို့အတွက်ဒါကဥပမာပေးတာ။ပြန်ပြောမယ်နော်။ယောက်ျား2ယောက်ရှိတယ်။ယောက်ျား1ယောက်ကလမ်းမသိဘူး။တယောက်ကလမ်းသိတယ်။လမ်းမသိတဲ့လူကလမ်းသိတဲ့ကိုလမ်းမေးတဲ့အခါကျတော့လမ်းကိုပြတယ်မင်းဒီလမ်းတိုင်းသွားသွားလို့ရှိရင်လမ်းနှစ်ခွကိုမင်းတွေ့လိမ့်မယ်တွေ့လို့ရှိရင်လက်ဝဲလမ်းကိုဆွန့်ပြီးတော့လက်ရလမ်းကိုမင်းလိုက်
ไล่ลูกพี่เราเสียตัวไล่ลูกเสียเมตโตจิตคุด้วยไหมเสียพี่เราตัวบ้าอะไรสักลูกเสียช่วยโยมยามจิตคุเมตด้วยไหมเสียพี่เราตัวบ้าอันนั้นเนี่ยเดชชาวกบ้าจิตคุเมตด้วยไหมเสียพี่เราตัวเมตช่วยโยมเมตโยมวิจารลองคำเนี่ยยืนยันเดชมีเพียงกูด้วยไหมเด็กแล้วสูรุ่งเนี่ยเนี่ยเด็กเป็นกับบ้าเลยเด็กถ้ากูไม่สอบพี่กูเราได้เด็กแบบพ้นจากเลยนะหลังคีโอมาตีเดลูหลังคีโอตีเดลู ที่ก็สับจอเนาะหลังคีมาไม่ตีเดลูสุดาพาหูเปล่าเราสุดาปุรุษเจนตระวารีหูเปล่าเราเนาะปุรีโตอเมริกาก็ตลอดดีขอดีแต่ปุรุษเนี่ยเด็ดอะดีเวสเนี่ยหลังคีมาเลี้ยงมาจวนจิมุมชีวุสุดาเจ้าจ้าสุดาอะไรปุรุษเจนตระวารีหูเปล่าเราเนาะปุรุษเจนตระวารีสุดาก็ติดสารีบ้าหูเนาะแม่เนี่ยพูนยามเชียนทรีปอบีโดมาตีไหนแม่เนี่ยไหนเนี่ยดีเลยอเมริกาหู เนาะเรียกที่สาสายออกมาตีเนี่ยไหนเนี่ยดีเลยแต่การมาเราลูกเจนเราลูกปุถุเจนตระวารีก็เจ้าละปุถุเจนสุราวาโรเนาะเนียนนวลยังกิริตาเดียริมยาสวามพิเศษดีดาวุปุถุเจนลูกคนเอาละปุถุกิริตาเสนีดีดีปุถุเจนโนเรจ้าวุอะไรเอาละอารมณ์ยาบจันลาสวาโรกิริตาปุถุอารมณ์เดียจันนวลเดียริมยาสวามพิเศษดีดาวุปุถุเจนลูกคนเราวารีมยาจิพิเศษดีดูดาวุปุถุเจนลูกคน โดยการมาดูจริงๆดูดีมากนะเมย์ปีถ้าเรนนั่นเมย์เป็นนักท่องเที่ยวผู้พยาบาลเรนนั่นเมย์จะลงทัดดูแลเขาละพยาบาลรู้ปีถ้าเรนนั่นเมย์ผู้ทุกอย่างโอ้แล้วมันตีดูแล้วนั่นเมย์ปีนะเอาละเอาใจก็หน้ากันแล้วมันตีลงยิ่งๆลิทายนี่ล่ะสุดาโมโหแล้วนั่นมันตีแล้วหลังก็ต้องอะไรละเว้แล้วมันตีเว้นแล้วต้องอะไรสุดาแล้วมันอยากพูดเสียงจีบูช่วยพูดเต็มปีโดยเลนเซียไม่ใช่ อ๋อถ้ากูเช่าในเรื่องกูมันตีกูสันตัววันเนี่ยตัวอะไรล่ะที่จะเรียกใครมาเรียกน่ะน่ากันมาเป็นลูกพี่เอามาเป็นลูกเมียสุดเลยยี่ยาเรียกน่ะยี่มันเจ้าก้ามมันเนี่ยยี่มันเจ้าลูกตัวเราแม่แม่มาไม่ใช่อู้น่ะดูสิยี่บ้าสิไม่รู้บ่เป็นแม่ยาวสามวันพูดแม่สามวันเต่าแม่เต่าแม่เชื่อแม่เอาละแม่แม่ชาเนี่ยตัวเราโตเลยลูกตัวเราอ่อนไม่ละเอาละตีวีสุดาเนี่ยจะต้องหาอาชีพเจ็ดตัวทำอะไรดีเอาเดี๋ยวหมดละ ถ้าจำเป็นต้องมาตรวจวันนี้อุจจาระดีที่ผมว่าคู่เลี้ยงเสียงจีบอดนิลังกุติโอมยานเนี่ยปลุกมาพี่จงเนื้อลูกสูนัยอ๋อตีบีบีรามาโมเพอโอ้เอาละเราจะเช่าลมโยบีโรจีเมื่อสุดเด็กการมาตรวจวันนี้ดูอย่างสันตวาวาตัวนี้จะอะไรสุดาเป็นเช่าละอะคือกายกรรมวิจิกรรมโนกันที่กันสุราบาลเลือดเมื่อได้ชีลันเดือดพมุนดูเทนเนาะเช่นเนี่ยมีการเดียร์เรียบเช่นเนี่ย ชาวมาโน่เดนี่อาญาคุยชาวมาโน่เนเนจุยเนเนจ้าตัวมาเว้เอาละไปรู้เช่นแล้วนี่เลยไปกูดีนี่ละเลยน่าเลยผมรู้ละเด้อคุณยังสอบยาดีมาปุรุษเจนสุบีโร่น่าตัดวารีกูนั่นไม่ได้มีทับบีเลยป่าโร่อเมริกากูตลอดลังคีมาเลยมาจวนจิมุไม่ใช่เด็ดตัวอันลูกเสียงเมกากูตลอดลังคีมาเลยมาจวนจิเนปุกุสระบิจูปิโอราโร่สุดอ่ะยังสอบยากะตุกุตุยิ่งยงเนี่ย ปุริโตเมกากุตโรดีขอดีตาแต่ถ้ากระดัดดีตาดีเวสนาถ้าเราตั้มมาตั้มบูดาตาหลังคีมาเลยมาจวนจีเนสุระหลังอาพยาเย็นนั้นไม่กูพิจารณาเลยถ้าเราดอกกิริตาขัดเองยิ่งน้องมูบีพิจิตโตตั้มมาตั้มบูดาตาที่อาลงจงกูมาพ่อไม่เปลี่ยนมามังกังตีเรามูบีพิจิตโตนั่นจะถ้ากระดัดดาพยาเชียงกูรำยาจีเอดีเวสนาหน้าไม่บาบีดีลูกนั่นหลังคีมาจวนจีเลยมาเรสุระปุกหะยาสวาพยาอุปยาละแต่ยังยาสวาพยาก็ โอ้เจนโอ้ตัวดันคูเรมาหลังคีโอเลยมาจวนเจียมบงโกเราที่มีสวาบยาโฮทาเลสุลุสีเนาะเงยบีอยู่บลูตัวอะไรสุดแล้วเนี่ยตัวตีเดเนาะไปสั่งบงโกบลูยาวตัวอะไรสุดแล้วเนี่ยตัวตีเดรีแล้วก็เลยตีเดปีดาลุสุดแล้วปีดาบงโกบลูตัวอะไรสุดแล้วก็เลยตัวตีเดเนาะลูกีมาบลูตัวอะไรลูกียาวบลูตัวอะไรสุดแล้วเลยตัวตีเด นั่นผมทานาโกชาอมรุตัวมันเลยสุดเลยแล้วก็เลยตุ่ดีเลยกระดิ่งงามอยู่เนาะแล้วงามอยู่เอ็ดอะไรมาเก่าเด็กกระดิ่งวิมุตตาลุสุดเลยในบางชั้นนาโกชาอมชาอมไม่รู้ชาวล้านเลยสุดเลยแล้วก็เลยตุ่ดีเลยสุบิโรเจนโอตุ่นเด็กขยันโกชาอมจูบิโรมีสวาบยาโคตรเลยแต่อดีตนาทบุษีเลยเนาะ อันนี้ตัวเดนเนี่ยมันยังสวาบยากรมยังยืดตัวได้กูมียาจีพอทุกปีรับยาละสิเนาะกระดิ่งอาวานเนี่ยเด็กว่ากระดิ่งวิมุตตาโอ้ตีดอมุมยันอมุเรย์ยังสวาบยาแล้วมุจวนเจนเนี่ยเนาะดีเบสุบังบวบเบสุบังกาละ
no bewo yang bewo yau chine suin blu doa me sura lau me sura ne bo no. Ta jang piya shien kuro me ji go te kara maru unyi do te no a mi piu kwen yala me aswa pe a so ma ri go li la kwen na ju kwen ma ta kwen chien tong kwen yala te ke piu a yin no. Ma tui de lu di ne na yin sa me suin blu ma piu lu me yala ong ka a long kong la ri lu me suin a mula so na yin no. Wa lang ki yi go toa le. Lanti de luye naga ni lai ada sura datoro kaum nam no. Oh, sujian surabaya ibu de umar kusi de. Miasi ni pe asong kian de mato lebe miasi mien de poko ye tangwe go swe bido lai me sulusi no luya kii go yang nai mati de de. Hola, do lam ti be melo te bido do sei do ngap je ong ne no. No di chi ni miyo ma lanti de pe asien kuro me ji ye te aro di udo tangwe go swe bido lai kwen ya no. Ku lam ti bi me lu le be lam ma ngu do shau nai ndi le ta bi me nye chi me pia pu lo lu ra bo no au ya la ta jam nye swa pia su ra ba le lam ngu ti le lu le ma chon chin le tu sa bi do nye swa pia ba ku do nye pi ta de u ma ri ku pian pi do pi shin pia le na ti lam ngu twa lu lam ngu pia lai de chi ma pa ta ma u song twi da ba le lam na kwa twi da pa ta lam na kwa ไอ้ที่แล้วนักข้าสุดาบาเบียวได้รู้ดูดาบทอดดีคอมเมก็ติดตาวิชาเอ้วิชิกิสาจิตเดอดีวิชนะแล้วแล้วนักข้าสุดาจูมาตันเดียวิชิกิสาบุเบียวได้วิชิกิสาสุดาก็ปิดตุติบาร์เลยแล้วเจริญนามยตุมาเนปัตติบิโรสีเทมามังกันเนสุมเชชเชมชานัยนะแล้วพยาเดียตังกาสุดาเด็กเอ็มาหูยละนาดีเจนได้จีอาดาวะเชิงกุยงเมล่าลูบานยงเมล่าจูชีดามาเขาเยล่าสาชีดิเช่นที่เขาเก่าหน้ากูเลวเชิงได้เปล่าลูยงจีโร่เลวลาบีสุดเลยขามยูมาดามาเอริตันเดียร์เด็กอัดขัดลิมาเวนลาเดตีเร่เฮาล่ะเวนลาเดตีเร่เนาะหลังอุชาบีสุดมาหลังนักว่ากาตัวเดตีเร่เอริหลังนักว่าสุดฮะดาวิสิกิสาวพิอดาเปลือกตูราโร่ตูบงรีโอจินโอจันดาริเรมาแต่ชาติชาติเราเดินนาริมาอุมาบีธาราชีเร่อารมณ์พูดไทยเดินในยันนาบีซีดีกูเตะสองหลานเด็กคนเดียวแต่เดี๋ยวนี้เราหน้าก็ลูจูดีตะคูดีก็ไล่ปีเราลูไม่เยี่ยมไม่นิสัยไม่สูบปีเรายันชาบูไล่ลาจ่ายไอ้ที่เดี๋ยวกูเลยไอ้ที่คนเดียวจ่ายจ่ายเด็กขาดเราสี่กันในปีเราไอ้ที่ลูจูตะคูยันละกันลูกอ่างตุ้มยำยำตัวเลยไอ้ลูกตัวเองเนี่ยบ้านสูหลังนักขวัดด้วยเลยไปไปเดินยาไปเดินไปหลังกูตัวเองไม่รู้ตุ้มไม่ยุ่ยเชียนไหนกูนั่นเดียร์เนี่ยเรียนนามาเยี่ยนเนี่ยด้วยวินเนี่ยเรียนชีมาเป็นนักการลูจุดคู่กับมีลาบีโรตุติกาผู้ใดจะนับจีกุลูยุเมตุกุนิเซเมตีเนี่ยตีตัวไหนเนี่ยตีจาระก็ตุยดังบูชีเดจะนับจีสีป่าตัวเมอเอลูเวดการมันก็จินุดเดียร์ดีพยานตาตานเนี่ยด้วยจุดเนี่ยใครมาเมื่อยังปุญญากุจ้าอ๋อลูนายขวัญลูสุดเอขวัญยี่ห้าผู้ไทยเดนเนี่ยจะนับไปไอ้ที่คนเยี่ยมสุดเลยจะน่ากูทุบบีโร่ขยี้ตัวนี่ละกงเดตียาวนะแล้วนักข่าวสุดเลยจงมาแต่เนี่ยพิบีสุดานี่พิบีโร่แล้วว่าโดนดามโมหันสุดเลยกิริตาเย่กูเย่คนเยี่ยมสุดเลยจะน่าดูกูลุยดากูขยันเลยมลุกชิดอกูเลยตอนนี้พิบีเรจิมามลุกชิดอกูทีนี้มลุกชิดเลยผู้ส่วนทีนี้ด้วยส่งส่งตัวเลยทีละมลุกชิดผู้ส่วนทีละด้วยส่งส่งเลยทีนี้มลุกชิดผู้ส่วนทีนี้ด้วยส่งส่งเลยลาบาเลยเจรนาพิจิตรคู่ที่ป่าตัวโทรบอกเลยเนาะป่าจังป่าตัวแล้วนักความมาเชนเลยเนาะมังกรเนี่ยส่งเชิดเช็ดคู่ไม่ใช่ไหนโอ้แต่จำเนี่ยสวาบียกันแล้วนักความสุดาวิชิกิสาบุจโยราลงไม่ชินทีน้ำมูดังกิสาทีน้ำมูดังกันว่าจะคิดติดเสบีโรตัวบ้าแล้วนักความด้วยเลยไอ้ที่แล้วนักความด้วยยังบาลูมาโรแต่ถ้าว่ามันมองสิ่งใดที่นักนาฮีเลวเลนก็ส่งไปเลยยันลังก็ชูบาโยเกเรนะแต่เลวเลนสุดาบาลเลยยันลังสุดาบาลเลยโลลาบีนะโยบว่ามันไม่ก็ดีขอดีตาแล้วอธิกิจติดาไม่สามารถได้ดีวสนะเลวเลนสุดาก็มาอยู่เนี่ยไม่สามารถที่ข้องสาวเนี่ยมาอยู่เนี่ยหลังเสียเนี่ยนั่นไม่ใช่กันกันยาจูบไม่ยอมมูชีวาสุราไม่ยอมมูนับวาสุราไม่ยอมมูเอาละน้ออันนี้มีอยู่จริงด้วยอันนี้มาอยู่เนี่ยกันกันยาจูเนี่ยบอกตั้งแต่ยาวที่เปรย์เร่ไ
မာယွန်းနဲ့မိစ္ဆာဒိဋ္ဌိခေါင်းဆောင်နဲ့မာယွန်းနဲ့မိစ္ဆာဒိဋ္ဌိအယူဆရှိရင်တွေးကြရင်လည်းမှားမှာပဲလုံပြီးပြောပြီးဆိုရင်လည်းမှားမှာပဲအမှားတွေကြီးဆက်ပြီးတော့လာမယ်ပေါ့နော်အဲ့ဒါမိစ္ဆာမဂ္ဂင်၈ပါးကိုတမာမဂ္ဂင်၈ပါးရဲ့ဆန့်ကျင်ဘက်အနေနဲ့အလွယ်မှတ်ရအောင်နော်ဒါလက်ဝဲလန်းဆိုတာမိစ္ဆာမဂ္ဂင်၈ပါးကိုပြောတာလို့အကျဉ်းချင်းမှတ်ရအောင်အဲ့လို့ဆိုရင်လက်ရလန်းဆိုတာဘာလဲဒက္ခိနောမေဂောတိခောတိတ်တအရိယတေတအထင်ကြီးကတမကတအဓိဝေဆန္ဒ။နော်လက်ရလန်းဆိုတာအလွန်ဖြူရှင်တန်ရှင်းတဲ့မဂ္ဂင်၈ပါးရဲ့နာမည်ဖြစ်တယ်။မဂ္ဂင်၈ပါးမှာတမ္မာဒိဋ္ဌိကခေါင်းဆောင်တယ်နော်။တမ္မာဒိဋ္ဌိမှန်ကန်တဲ့အမြတ်။နော်ကံကံရဲ့အကျိုးကိုသိတယ်မြင်တယ်။နော်စေတနာမှာစွန့်ရည်တတိရှိတယ်။စေတနာဆိုတာကံလို့ခေါ်တာနော်။စေတနာဟံဘိခဝေကမ္မဝရမိ။စေတနာမှာစွန့်ရည်တတိရှိတယ်။ကောင်းတဲ့အလုပ်ကောင်းတဲ့အပြောကောင်းတဲ့အတွေ့အကြုံကိုလှုပ်ဖြစ်ပြောဖြစ်တွေးဖြစ်စေတဲ့စိတ်စောတိုက်တွန်းနေတဲ့ဒီစေတနာဆိုတဲ့ကုသိုလ်ကအဲ့ဒီကုသိုလ်ကချမ်းသာဒုက္ခမျိုးစုံနဲ့ဘဝကောင်းကိုဖန်တီးနိုင်တယ်။မကောင်းတဲ့အလုပ်မကောင်းတဲ့အပြောမကောင်းတဲ့အတွေ့အကြုံကိုလှုပ်ဖြစ်ပြောဖြစ်တွေးဖြစ်စေနေတဲ့အတွင်းကနေတိုက်တွန်းနှိုးဆော်နေတဲ့စေတနာပဲမရှိဘူးလားရှိတယ်။အဲ့ဒါကဘာလဲအကုသိုလ်ကနော်အဲ့ဒီအကုသိုလ်ကယုံညံ့တဲ့စေတနာကစိတ်ရဲ့ဒုက္ခမျိုးစုံနဲ့ဘဝစုတွေကိုဖန်တီးနိုင်တယ်။ဒီစိရနာရဲ့စွန့်ရည်တတိတနည်းအားဖြင့်ကံကံရဲ့အကျိုးဒါကိုသိတယ်မြင်တယ်နားလေတယ်ဒါအခြေခံသမာဓိတိနော်ဆက်ပြီးတော့ဘာလာမလို့ဒီသဘာဝလောကကြီးမှာပုဂ္ဂိုလ်တ attva ဆိုတာမရှိဘူးသဘာဝတရားတွေသာနဲ့အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပြီးရင်မရှိတော့တဲ့သဘောနာမရူပပရိစ္ဆေဒညာပစ္စယပရိက္ခာညာဝိပဿနာညာဉာဏ်သုံးခုကိုတစ်ခါတည်းပေါင်းပြောလိုက်တာနော်ပုဂ္ဂိုလ်တ attva မရှိယုံနာများလားဖြစ်နေတာပန်းစင်းထားလို့ဖြစ်တာမဟုတ်အကြောင်းပဲဖြစ်နေတာမဟုတ်ဖြစ်เสียအကြောင်းရှိလို့ဖြစ်နေတာဒီလိုမျိုးအကြောင်းအကျိုးဒီယုတ်ဒီနံဒီအကြောင်းဒီအကျိုးဒီသဘာဝတရားတွေဟာဖြစ်ပြီးရင်မရှိတော့တဲ့သဘောတွေလို့ပေါ့ဒီအမှန်တရားကိုသိတာမြင်တာဒါပါလေတမ္မာဒိဋ္ဌိတမ္မာဆိုတာမှန်ကန်တာဒိဋ္ဌိဆိုတာအမြင်အမှန်တိုင်းမြင်တာပုဂ္ဂိုလ်တ attva ဆိုတာတကယ်မရှိဘူးငါဆိုတာမရှိဘူးသူဆိုတာမရှိဘူးသဘာဝတရားတွေအဲ့ဒီသဘာဝတရားတွေကဘယ်လိုလဲပန်းစင်းထားလို့ဖြစ်တာလည်းမဟုတ်အကြောင်းပဲဖြစ်တာလည်းမဟုတ်ဒါတယ်လားမဟုတ်ဘူးဖြစ်ပြီးရင်လည်းမရှိတော့ဘူးထပ်ဖြစ်တယ်ထပ်ဖြစ်နေတယ်အချိန်နဲ့အမျှထပ်ဖြစ်နေတယ်ဖြစ်ပြီးတိုင်းလည်းမရှိတော့ဘူးဒါအမှန်တရားပဲအဲ့ဒါကိုသိရင်ပါခေါ်မလို့တမာဒိဋ္ဌိဒါဝိပဿနာတမာဒိဋ္ဌိပဲရှိသေးရဲ့နော်ဆက်ပြီးတော့ဒါကိုရင့်ကျက်အောင်ပွားများလို့တစ္ဆာလေးပါးကိုသိရမယ်ဆိုရင်တော့အမြင့်မားဆုံးသောတမာဒိဋ္ဌိကိုရတယ်ဒေသနာတော်ဒီတော်တော်များများများတမာဒိဋ္ဌိဆိုတာတစ္ဆာလေးပါးကိုသိတာလို့အဲ့လိုမြတ်စွာဘုရားအဓိပ္ပာယ်ဖွင့်တာဟုတ်လားတော့လက်ရလန်းဆိုတာဘာလဲဘဝရဲ့အမှန်တရားကိုသိတာမြင်တာနားလည်တာเนาะအဲ့ဒီတမ္မာဒိဋ္ဌိခေါင်းဆောင်တဲ့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့เนาะမက္ခင်အစုအဝေးကြီးပေါ့เนาะမက္ခင်ကမက္ခအင်္ဂလန်းရဲ့အစုအဝေးနိဗ္ဗာန်ကိုရောက်ရှိတတ်တဲ့လန်းရဲ့အစုအဝေးတော့လက်ရလန်းဆိုတာဒါပဲဘဝခန္ဓာရဲ့အကြောင်းကိုအမှန်တိုင်းသိတဲ့တမ္မာဒိဋ္ဌိခေါင်းဆောင်တဲ့မက္ခင်၈ပါးသည်လျှောက်လန်းရမယ့်လန်းအဲ့ဒီလမ်းကိုရှောင်းလန်းတဲ့အခါမှာဒီဘဝခန္ဓာမှာအလုတ်လုံနေကြတဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်နေကြတဲ့သဘာဝတရားတွေအကြောင်းကိုသူအများကြီးသိလာတယ်။နော်အဲ့လက်ရလမ်းကိုရှောက်ပြီးဆိုတော့မြတ်စွာဘုရားဘာတွေ့မလို့ဟောတော့အလွန်နဲ့တဲ့တောအုပ်ကြီးတစ်ခုတွေ့မယ်လို့ပြောတယ်နော်။တောအုပ်ကြီးဆိုတာဘာပြောတာတုန်းတဲ့အဲ့ဒီမှာမြတ်စွာဘုရားကိုတော်တိုင်အတိတ်ပဲဖွင့်ပြတယ်။တေဘောဝနတန်သောတိခောတိတ်တဝိဇာယတအဓိဝဆနနေဆိုင်တဲ့တောအုပ်ကြီးကျဲပြက်တဲ့တောအုပ်ကြီးဖြတ်သန်းမှုခက်တဲ့တောအုပ်ကြီးဆိုတာမတိမှုမောဟအဝိဇ္ဇာရဲ့နာမည်ပါတဲ့။နော်အဝိဇ္ဇာရဲ့နာမည်။ဒီနမအဝိဇ္ဇာကလည်းနေရအလွန်ကျဲနော်။စောစောကပြောခဲ့တဲ့အမှန်ကိုသိတဲ့တမ္မာဒိဋ္ဌိနဲ့ဆန့်ကျင်ဘက်လို့အတူချုပ်လက်မှတ်မယ်ဆိုရင်မှတ်လို့ရတယ်။နော်ကံကံရဲ့အကျိုးကိုမသိဘူး။ဟုတ်လား။ကျုံနာမြတာရှိနေလို့ဖြစ်နေတယ်လို့မသိဘူးအကြောင်းအကျိုးကိုမသိဘူးအိဋ္ဌဒုက္ခနတ္တကိုမသိဘူးတစ္ဆာလေးပါးကိုမသိဘူးသူရှင်းတဲ့သူတော့မသိတာကအဲ့ဒီမသိမှုဟာဖြတ်သန်းဖို့ခက်တဲ့တောအုပ်ကြီးတစ်ခုပဲဟုတ်တယ်တချို့တောတွေကအရက်နဲ့တယ်မျက်စိလဲသွားပြီရှင်ဘယ်ထွက်လို့ထွက်မှမသိတော့စဉ်းစားကြည့်နော်အဲ့ဒီတည်းမှာအလွန်ကြောက်စရာကောင်းတဲ့တာယတိဆန်တွေလည်းရှိပဲထွက်မရဘူးဆိုတာနဲ့အန္တရာယ်ကတောက်လျှောက်ကတ်နေတယ်အဲ့လိုပဲမတိမှုတောအုပ်သေးမှာတတ္တဝါတွေဟာတကယ်တမ်းကတော့ခြားခြားလည်နေကြတာကြီးပါပဲဖြတ်တမ်းဖို့ခက်လို့အန္တရာယ်ထူပြောလို့အဝိဇ္ဇာကိုတောအုပ်လို့ပြောတာအဲ့ဒီအဝိဇ္ဇာတောအုပ်သေးကမထွက်နိုင်တဲ့အတွက်ကြောင့်ကိုပဲဒကာဓမ္မတို့ဦးဇင်းတို့တွေဟာ
ดูข้าเสียเท่ากันมาทวนไหนเลยล่ะโอ้ทวนไหนเนี่ยโตอุกาโรทวนได้แต่ไม่มาทวนไหนเนี่ยโตอุดีกันเลยเจียนดีดีเลยทวนไหนเราโตทวนไหนเลยกลางกลางยูโกตีเลยเอาละกลางกลางยูโกมาตีบุลุสุดเลยอารมณ์ปิ๊บปิ๊บปิ๊บมองดีเลยเน็ตเด็ดโตอุจิอาโรทวนไหนไม่บอกเนาะเสบีโรว่ากูเป็นเส้นที่ดีโตเรื่องยาสีเล็บจีบีโรทวนไหนเลยทวนมาไหนมูเลยสุดาโรกว่ากูสีเสบเนาะที่มาทำได้ยังมากะย้อนใจจังยาเรื่องยาเรื่องเดียว อดีตสิจิมีอะไรที่เราไม่รู้ไหนมั้งฮะล่ะอดีตมันตีมือเอาไว้จากกูพิจารณาบุคคลเดออันนี้ทุบยอดเลยเนื้อใช่เนี่ยเนื้อสิเลี้ยงอารมณ์เขาเนี่ยโตจีเนี่ยอุมาเปรียสุราลิโกรสเวทีเนี่ยว่ากูไปยันเนี่ยเลยเชื่อไปรอดีตนาลิโกอยากจะขันได้พูดเลยเนาะเอ๊ะอันนี้มันตีมือโตกูพิจารณาไปรอดีตกว่าไม่รู้เสียงภาษาด้วยไม่รู้เปล่าเด้อเชื่อยงยันนี่เลยมหันต์นี่นับปันแล้วล่ะ เนี่ยมีลูกเสียงเขาเลยจวงเวียนไปรับยันส่วนหนึ่งพวกอันลองคิดเดอเราจะโชว์ตุลุสันนะเนาะเราอุจิริบายเดียมากัดนี่เด็ดเด็ดส่วนหนึ่งพวกอันลองคิดเดอเชื่อเนี่ยสิเดเนี่ยยังรู้ไม่เอาอันนี้อันลองจีเดอเนาะอันนี้ดูว่าเอ๊ะอันนี้เชื่อเนี่ยงาตีตีแล้วสุดแล้วมั่วมหันต์อันจีจีเดอเนาะอันลองจีเดอเชื่อเนี่ยมีจีเดอเอ๊ะเราบอกว่าเราลองสุดแล้วกามานะเมตตาดีวสันนะ มหันต์ในนับปัลลาดีข้อเดียดากามานามิตาดีวสันนะลองจีเรื่องยมเจนสุราคามายนามิเรตีเนี่ยมากามาสุราก็นั่งมีอยู่สิเลยวิธูกามากิเลสตากามาลุนั่งมีอยู่สินะวิธูกามากิเลสตากามาลุพี่เอเลนเหรอวิธูกามาโอเลนเชียนเลยวิธูกามาสุราก็ลูกจีนเสียไม่โมเสียเก่าเนี่ยเซมิโยโซนั่งจีจีนเสียเก่าเนี่ยเซม นาทองจินเจ้าเขาเนี่ยตั้งนั่นชูจินเจ้าเขาเนี่ยนั่นสาธุจินเจ้าเขาเนี่ยนั่นสาธุจินเจ้าเขาเนี่ยอาเมียวอะไรกูวิจูกามาลูกคนนะกิเลสกามาสุดาก็เอริลูจินนี่เดชเจ้าเขาเนี่ยเอริวิจูกามาเยปมาตัวดำเมมโมเรลโลบาโกกิเลสกามาลูกคนเอาละลูจินเจ้าเขาหน้าเรนเนลูจินเด็ดเด็ดตบาวาเนาะดาวูกามาลูกเจ้าละเอาเด้ ที่กามาดีเสียงยนต์ยิบเสียสุดาอารมณ์เทียนชาเลยจามีวิสุยยังยงกูมาเลยวูจามีวิสุดาเนี่ยยินน้ำมือวะเลยจะขาดไปปาบีดาเนื้อมือวะเลยจะขาดไปปาบีดาแต่เสียงบุหรี่เตะปีโรมาเลยวูก็บอกเหรอแต่ยังปีดาบางตัวเขาดูกามาเสียงยนต์เนี่ยมาเนาะยิบเป็นมือเนี่ยเนื้อมือเนี่ยนี่นี่จ้าเลยกูยังนี่ทำมันกูตีปีโรอ๋อยังสอบเหรอ กามาโกเสียงยมเย็นยิ่งลูกคนอารมณ์มันน่าเบื่อสุดาลิโกขันซาเดฟุตโลเลยโอ้เสียงยงาจีจีสุดาแต่พี่วินเนี่ยเนี่ยตัวน่าสงสารสงสารที่มีตัวที่นิดตัวไหนเนี่ยเสียงยมีอุปยานอ๋อน้าบอยยมีโอ้เสียงอัตโต้เลยลูกเสียงเราชอบยองตัวบีโร่เราชี้จิ้งว่าเราเนี่ยเดี๋ยวเสียงยงเราโก้สุดาบ่าวอันนี้อารมณ์จีเดี๋ยวเสียงยมเย็นยิ่งลูกยอดเอาละแต่ยังบิดาฟังตัวเราดู เสียงยมยินยิ่งสุดาก้ามายันนามเอสุดาเลยกว่ากูเชื่อถึงบีโร่น่าเลยยามเอวไอเดนเซบีโร่ตัวอะไรเนาะน้าฮาลีวันนี้เนี่ยอุจจาร์บีเจนโลอวิชานเนี่ยก้ามาโกรอดูจุดเลยแบบเจ้าเลยเราจะเด็ดยามเยาอันนี้สิ่งที่อยากยิ่งเสียด้วยไหมอะไรก็พาเลยสุดาตุบปั้มปับดันปับปัดดันอะไรก็พาเบี้ยวดันสุดาอันนั้นเนี่ยเด็ดชาวกบามเสียดเอาละชาวสาวเนี่ยเนี่ยปีนี้เนี่ยช่วงนี้ทุลุทองลองท่านี้เนี่ย ยุคจะต้องมีสิ่งเหล่านี้มีสิ่งสิ่งมาบอกว่าเปรียบเทียบสิ่งต่อเนื่องอันนี้สิ่งเดียวชาวกบายอยู่อันนี้ชาวกบายสุดาพาบิวรังสุดาก็ดูบายาเตดันที่วัชนะก็ดูอุบายาตายะนั่นเป็นสิ่งเดียวก็ดูสุดาเมียอุบายาตาสุดาเป็นมันอุบายาตาสุดาจะกลายขนาดจะเอาเรื่องมาละต่อการบริเดวะดูการดอมนัตตุบายาตาดอมนัตตาอุบายาตาเขาเด่นนะ แต่อุบายตาสุดาบาลเป็นมันนะสิ่งเดียวเป็นมันนะสิ่งเดียวเป็นมันนู้อาจีลาโรเลยเป็นสิ่งมีอาดีอยู่จีเลยเป็นมันเนี่ยนั่นดูดูโยกาดีบาลีเสียงเป็นมันเนี่ยทำขนาดตีราเว้ยแล้วชีวิตที่เขาเดือดทรมย์เจ้าดีบาลีเพี้ยมย์อาจีเจ็บเป็นมันเสียงเอ้ยอะไรกูอุบายตาละครก็ถ้าเนี่ยอุบายตาเป้าหน้าเนาะก็ดูอุบายตาอันนี้ทั่วเชียงอันนี้ทั่วเชียงยาวเป็นมันเจียเดี๋ยวก็เห็นโตละเอาละ เราชาวกบ้านจะจีสุดาบาเบียวได้รู้โตได้ก็เบียวได้แต่โตได้พี่บีสุดาเนี่ยชาวกบ้านจะเทจ่าเว้ยโลบ้านพี่บีสุดาเนี่ยโนเน่เนี่ยด่าเว้ย
တွေးဝေးပြီးဆိုတာနဲ့တော့ဦးတယ်မျက်စိလဲတာပဲဒါခံစားတတ်ဖို့လိုတယ်နော်နော်မသိမှုကခံစားဖို့ကတော်တော်ခက်တယ်နော်မသိတာကြီးကိုခံစားဖို့ကတော်တော်ခက်တယ်နော်လောဘကိုနားလည်ဖို့လိုရယ်နော်လိုချင်နေရတာထင်ရှားတယ်စိတ်တူနေရတဲ့ဒေါသဖြစ်တဲ့စိတ်ဆိုးတယ်ဆိုတာလည်းပဲနားလည်ဖို့လွယ်တယ်နော်သိဖို့လွယ်တယ်အဲ့ဒီမောဟအကြီးဖြစ်နေတာတိဖို့အခက်တယ်ဟုတ်တယ်မဟုတ်လားကိုယ့်ကိုမသိလို့မသိမှလည်းမသိဘူးဟောမြင်တော့သူသည်မြင်တော့သူကိုလည်းမြင်ဤမမြင်တော့သူကိုလည်းမြင်ဤဟုတ်လားမမြင်တော့သူသည်မြင်တော့သူကိုလည်းမမြင်မမြင်တော့သူကိုလည်းမမြင်မမြင်မှဘူးဆိုမှတော့ तू ကမမြင်တာကိုလည်းမြင်မှမဟုတ်အဲ့ဒါမောဟဖြစ်နေတဲ့အချိန်မှာမောဟဖြစ်နေတယ်လို့လည်းသိမှမဟုတ်ဒါကြောင့်အလွန်တိခက်တယ်ဟောဒါပေမဲ့ကိုယ့်ကိုတော့အုတ်ထဲရောက်နေတယ်ဆိုတာခံစားဖို့သိပြီးတော့မလွယ်ဘူးနော်နဲ့နှစ်တယ်ဆိုတာကခံစားဖို့လွယ်တယ်။နော်စိတ်တိုင်းမကြတဲ့ခံစားမိပဲထင်ပါတယ်နော်။မတို့တော့နော်နှစ်ပြီးဆိုတော့ဟုတ်တယ်မဟုတ်လား။နော်ဒေါသဖြစ်တိုင်းကြောက်ထဲကြာပြီဆိုတာကိုလည်းခံစားတတ်ဖို့လိုတယ်နော်။ဒါကြောက်เสียကောင်းတယ်။အဲ့တော့ဒီနေ့မှာကြောက်ထဲမကြအောင်မလုပ်နိုင်ဘူးလို့တော့ထိနိုင်မှုလို့တာ။နော်စိတ်တူเสียဒေါသဖြစ်เสียအာယုန်တွေဆိုတာကတော့ဘယ်သူမှရှောင်လို့မရပါဘူး။နေ့စဉ်တွေ့ကြုံနေကြရတာ။လောကကြီးကကိုယ်စိတ်တိုင်းကြနော်နေပေးပါမယ်လို့အမခံချင်တဲ့ကိုယ်ကိုခေါ်ထားတာမဟုတ်ဘူးလေဟုတ်တယ်မဟုတ်လားစိတ်တိုင်းမကြရရတဲ့တွေ့မအောင်တွေ့လာကြုံလာတဲ့အခါမှာဒေါသဖြစ်စရာကောင်းတဲ့အနေထားမျိုးနဲ့ကြုံလာတဲ့အခါမှာဒေါသကိုမထွက်အောင်ထိန်းရမယ်တကယ်လို့ထွက်လာခဲ့ပြီဒေါသဖြစ်လာခဲ့ပြီဆိုရင်လည်းပဲအဲ့ဒီဒေါသကိုအရှိန်သေးအောင်ထိန်းနေရမယ်နော်အရှိန်နဲ့ပြေးနေတဲ့ကားကိုအလွန်ကောင်းတဲ့ break နော်အုပ်နိုင်ရမယ်နော်ဒါကဦးချင်းကဒီခေတ်အနေနဲ့ပြောလိုက်တဲ့ဥပမာပေါ့နော်ဒီဥမာကိုဉဏ်နဲ့ကိုပေါ်လာတဲ့ဥမာမဟုတ်ဒါကမြတ်စွာဘုရားပေးထားတဲ့ဥမာမြတ်စွာဘုရားလက်ထက်ကကားမရှိတဲ့အခါကျတော့ဗရိတ်နဲ့တော့ဘယ်ဥမာပေးမလို့သို့တော်လည်းပဲဒီဥမာနဲ့အတူတူပဲဦးဇင်းတို့ဓမ္မပဒပါဠိတော်ထဲမှာဂါထာလေးတစ်ခုရှိတယ်ယောဝေဥပတိတံကောတံရထံပဏံဝဝါရေယတမဟံတာရတိပြုမိရတမိကာဟောဣတရောဇနောတဲ့ဂါထာလေးတော်တော်ကောင်းတယ်အဘိဓမ္မာကမပြောတော့ဆိုတော့ယောအကျင့်ပုဂ္ဂိုလ်သည်ဗန္တံလှင်းမြန်စွာပြင်းနေသောရထံယထာကိုဝါဒီဤဝါတားမြစ်တကဲ့သို့ရက်လိုက်တကဲ့သို့ဥပတိတံဖြစ်ပေါ်၍လာသောကောဒံအမြင့်ဒေါသကိုဝါဒီရီတားမြစ်နိုင်တယ်ဟောပြီးတော့မှနော်စိတ်တို့ကြတွေ့လို့စိတ်ထဲမှာထောင်းနေတဲ့ဒေါသဖြစ်လာတယ်ပြောလိုက်တော့မယ်လှုပ်လိုက်တော့မယ်ဟောဒေါသကပြင်းပြင်းထန်ထန်ဖြစ်လာတယ်အဲ့ဒီဒေါသဖြစ်လာတဲ့အချိန်မှာအရှိန်နဲ့ပြင်းနေတဲ့ယထာကိုတောက်လျှောက်ရက်လိုက်နိုင်တယ်လို့တဲ့ယထာတွေကအယံကျွမ်းကျင်တယ်ဟုတ်လားအရှိန်နဲ့ပြေးနေတာလက်ကောက်ကောက်မှအရှိန်နဲ့ပြေးနေတာအဲ့ဒါကိုပါတော့သူရက်လိုက်တယ်တဲ့ဗန္တန်လင်းမြန်စွာပြေးနေတော့ရထံယထာကိုဝါရီဤဝတားမြစ်တကဲ့သို့ဝါရက်လိုက်တကဲ့သို့ဥပတိတံဖြစ်ပေါ်၍လာတော့ကောဒံမိမိရဲ့အမျက်ဒေါသကိုဝါရီအဲ့ဒီပုဂ္ဂိုလ်ဟာတားလိုက်နိုင်တယ်ရှီးလိုက်နိုင်တယ်ရက်လိုက်နိုင်တယ်အဲ့ဒီလိုရက်လိုက်နိုင်ရင်ဘာပြောတော့တမဟံတရတိဖြူမိတဲ့အဲ့ဒီပုဂ္ဂိုလ်ကိုအလွန်လိန်မာတဲ့ယထာဒိန်လို့ငါဆိုတယ်တဲ့ယထာဒိန်ဆိုတာအဲ့ဒါကိုပြောတာအဲ့ပဂရိယထာကိုမောင်းတဲ့လူတွေကိုယထာဒိန်လို့ခေါ်တာမဟုတ်ဘူးတဲ့ပဂရိယထာတွေကိုမောင်းတဲ့လူဟာယထာဒိန်မဟုတ်ဘူးအဲ့ဒါတွေကကျိုးကိုင်းတဲ့ဟုတ်လားမြင်းရဲ့လယ်ဘင်းကိုနော်ပါဇက်ကနေထွက်လာတဲ့ကျိုးကိုကိုင်းပြီးတော့မောင်းတာကိုဒါကြောင့်သူကပါတယ်တော့ကျိုးကိုင်းယထာဒိန်မဟုတ်ယထာဒိန်ဆိုတာပါလေဖြစ်လာတဲ့ဒေါသကိုထိနေတဲ့လူကသာတာရတိနော်ယထာဒိန်လို့ငါဆိုအေးတဲ့ဣတရောဇနောအဲ့ဒီလိုဒေါသအမျက်ကိုမတားနိုင်တဲ့ပုဂ္ဂိုလ်နော်တားနိုင်တဲ့ပုံကူကလွဲလို့ကျင်းတဲ့မတားနိုင်တဲ့ပုံကူတွေတနည်းအားဖြင့်တာမန်ယထာတွေကိုမောင်းနေတဲ့ပုံကူတွေကတော့ရတမိကာဟောကျိုးကင်မြတာဖြစ်တယ်တဲ့လို့ယထာပေါ်ထိုင်နေတိုင်းယထာတွေမဟုတ်ဘူးနော်အမြဲတောသားကိုထိန်းနိုင်မှာပါလေယထာတွေအတဒီနေမှာဦးရှင်တို့ဥမာလေးကိုကြည်ကြည်ပြန့်ပြန့်တွေးကြည့်ပေါ့နော်ကိုယ့်ရဲ့ဘဝကလည်းတကယ်တမ်းကတော့ယထာတစင်းလို့သွားနေတာဘဝလမ်းကြောင်းပေါ့ပါဟုတ်လားအရှိန်နဲ့သွားနေတယ်နော်အဲ့တော့ဒေါသဖြစ်စရာကြုံလာပြီဆိုရင်အဲ့ဒီအရှိန်နဲ့သွားနေတဲ့ရှားကိုမထိနိုင်ဘူးဆိုကြပါစို့အဲ့လိုဆိုရင်ဘာဖြစ်မလဲအန်တရကြောက်ထဲကြာတယ်ပေါ့နော်ဟုတ်တယ်မဟုတ်လားကြောက်ထဲကြာတယ်နော်မထိနိုင်ဘူးဆိုရင်တိုက်ဆရာရှိတာဝင်တိုက်မယ်အခုကားတွေဘာတွေဘရိတ်ပေါက်တယ်ဘိန်းတွေဘာတွေပေါက်တယ်တမမို့အိမ်ငိုင်းတွေတခုတစ်စုံတစ်ခုသောအကြောင်းကြောင့်ကိုယ့်ရဲ့ကားကိုမထိနိုင်နိုင်ဘူးမသိမ်းနိုင်နိုင်ဘူးဆိုရင်ဘာဖြစ်မလဲအန်တရဖြစ်တယ်ကားမောင်းတဲ့လူတွေအန်တရဖြစ်တာမဟုတ်ဘူးနော်ကားပေါ်ရှိလာတဲ့လူတွေလည်းအန်တရဖြစ်တယ်အဲ့လိုပဲအိမ်တဲ့အိမ်မှာအတူတူဖြင့်အိမ်တော်ဦးကြီးကိုယ့်ရဲ့အမျက်ဒေါသကိုမထိနိုင်ဘူးသိနိုင်မှုရှင်ကျန်တဲ့လူတွေပါစိတ်ရှင်းရအောင်ဒါကဥမာကိုကြည်ကြည်ပြန့်ပြန့်စဉ်းစားကြည့်ဖို့ပြောတာနော်ဒေါသထွက်လို့အမျက်ချောက်သေးကိုကြားပြီဆိုရင်နော်ကိုယ်တင်မကဘူးကိုယ်နဲ့နှိစရာထိစရာလူတွေပါရှင်းရကြရတယ်
ปูเหล่าญาติแต่ยังปีเตอร์มองตัวเขาดูจะท้าได้หนีเชียวเจ้าเทมจะเอาก็สิ่งกูทอดำเชียวเกลือเชียวอะไรดีสิ่งเดียวเสด็จได้เอาช่วยสาวมือเราละด้วยเอาเสด็จได้มือช่วยเชียวจีจีเรื่องมาอยู่มือที่มีอะไรสูญอยู่ที่เสด็จได้เนี่ยนัดท้องเนี่ยเลยยาวตอนนี้เราชูเทเลยยาวตัวนี้เนี่ยต้องบอกสิ่งเลยยาวตัวนี้เนี่ยต้องบอกติ้งยังคงเลยยาวตัวนี้เนี่ยนั่นดอลลาร์เยสันนั่นก็กำกับที่เชื่อมั่นชิวเนาะอะไรมาล่ะเออถ้าจะอุจิโนพิจารณ์คนเมจิกาเนาะเรื่องชาวเมืองพยากรณ์เนี่ยดีดอลลาร์วัลุบโยโรชาวกบาบเชลุบโยนะเอาล่ะแต่เนี่ยอุจิโนเสียตัววะตีน้ำมูดังกิสัตีน้ำมูดังกันเลยวะเรื่องเสียตัวลูกเชียนที่คิดดีด้วยอะไรเมียอะไรเมื่อราบานุสโรตมบุมิบากรมณีอ๋ออารมณ์ชั่วโมงเสียก็เนี่ยยินยุดเดมีเนี่ยแล้วก็บางคนพูดอะไรรู้ตั้มบุมีบางอารมณ์นี่ยันที่ขอติดตาในบ้านนั่นเด็ดนะที่วัชนะในบ้านก็พูดอะไรยินยุดเดมีเพียงชั่วโมงเสียก็เนี่ยมีเพียงสุดาในบ้านก็พูดอะไรรู้ว่าเส้นพี่ชั่วโมงเดียวเท่าเลยมั่วหูเสียงยังเลยมั่วหูชาวกบ้าเปล่าเลยมั่วหูบ้าเส้นมันพี่รามาไม่ใช่แต่ก็บอกยังจะจีรานะเอาล่ะแล้ววาสิยะทุกข์อะไรยิ่งตอนนี้แสดงอันใดทำอยู่ลูกมันจีบเนาะที่มาทำยาสวาปยาก็เนาะเดี๋ยวช่วยยาเรียกเนาะอุมาปีจานะบ่เนาะที่กระทั่งอันใดมันสุดาเยติตาที่ผู้มโหบ่าวเนาะเราว่าเราทำมัวกิริตาญิ่งเนี่ยตัวกูในบ้านลูกเจมี่เนาะน่าเลี้ยงมาเอาล่ะแล้วที่เขาเส้นที่ชั่วโมงบุปผีว่าจะไหนนะฮะกิริตาญิ่งมาทางไหนจะไหนเนี่ยสุดากูเลยเบ้เจเจเจมี่ไม่เส้นบีร้อน่าเลี้ยงมาเอาล่ะป้าพูดที่มาไม่ใช่เลยนั่นลุงชอบมวยเลยชอบมวยจากคนเนี่ยมีเพียงลูกในบางคนที่ลูกมาไปแล้วเอาล่ะแล้วสุดลูกเชื่อว่าจะโดนบ้ามานั่นซาดายาเซนจีเลยนั่นมาบีเลยอะไรบ้าไม่ใช่หรอกทุกคนเรียกงี้เนี่ยสุดท้ายก็ยังในบางมาได้เนี่ยงี้ไหนไหมทีนี้อันเช่นยอมไม่สุดลูกเชื่อเลยเว้ยนั่นแม่เนี่ยพูดยังเช่นเส้นเส้นในบางเช่นอะไรผมจะมาพิจารณ์เลยจะมาพิจารณ์ทายาเลยปกติก็รอตัวบัวมาเส้นมาพีราดีมาชั่วโมงราดีมีอะไรอาพี่ต้องเนบ้าตลอดเนาะยานาพี่ต้องพิชโนยานุ่งจีมีชีรอเนาะตอนนั้นมันพี่ไม่ช่วยกูไปเนาะลงสู้ตอนนี้แต่กายดีที่ช่วยเส้นมาพีมูจีเจ้าชายมูจีขัดขึ้นมูจีเส้นตัวเดียวจังโมฮาช่วยเดียวโตจีเลยที่เราทุเรียจังมีชีรอมีชีเลยเราเนาะดูมันได้เส้นไหนเอาล่ะกามาสุเรศชนยังอะไรเบบุงที่จะอ่อนนสวยชาลาอุตุโกนิตันไนมามโหโลมาสุเรศจักรวาปยากาเลเบงเยจะอ่อนนตุโกชาไนมามโหอปุยันเล่าเผยสิเยเบจันเบบอเอาได้หมดละแต่ยังมีแต่บางตัวของนู่นในวันเช้านาบุญยังมาพิวในยาเรอริยาปุกุริยาปวากาโรปัจจิตวารุตายาชมุยตัวแต่การมาดูจินุปุรุจินีในวันเช้านาบุตรข้าบุมามยังมาพิวอะไรเรปุกุมาโรนั่นดูเทเลกองเลเมตุมโหชวนหนุนเนี่ยกองเนี่ยไม่ดมหูชาวเทจ้ากองจ้าไม่ที่ดงกูว่าเส้นอาชีพชลุชีเอลงกูไปน้องตบ่าวจ้าเลยฮัมมี่เลยอุมาเลยดีหรือส่วนไหนโมล่ะมาตีมือกูโตเนี่ยอุมาเปียร์กามากูชวนหนุนเนี่ยอุมาเปียร์โตตากูชาวกบ้านเนี่ยอุมาเปียร์เป็นลูกที่ไปไม่ไหนไหนยาสวาปยาพบยาดมูไนเลยสุดาเป็นเช้าหรือทิ้งเช้าเราอุจิโนคุปโยตัวเดียวสังหารีเดียมาเราอุจิโนสิกุอุจิโนยาบุบามบาบุโนตามยาสวาปยาพบยาดาวเบแต่โยเบโยตัวละบ้าเอาละแต่เมื่อเส้นน้ำบุญเส้นน้ำนิลีดีกว่าเราเส้นน้ำมีดาลีดีกว่าเราเทปีเราจบเจ็ดเดียบบ่นี่มันยาวบีสุดเราได้ยาวสูงเนี่ยบ่นี่มันยาวลุเชนที่ยาวสูงน่าเบลีเอาละเอ๊ะคุณเลเวอุจิโนยาสวาปยาบ้านิยุดเดมีเบียนสุดเรานี่มันเส้นน้ำบุญโยดาลุอะไรอุมาเลยเลยปีเลยปีอ๋อเนาะที่ยีรอบเช็ดเด็ดติดตาโอ้ตาลนามาจอมวยถ้าอัลลังก้าวเนี่ยเจียนเจียนเนี่ยโอ้เจียนลูกเจียนบ่ได้คนยิ่งสีเลยอัลลังมันยังเด่นยามเช็ดเด็ดจอมวยบ้าลูกยาสวาปยาลูกตัวน่าชาลูกตัวแบบเช็ดต้องสอเนาะจอมวยมวยเนี่ยตาลนาบ่มาเจียนจันตาเนาะนี่ตัวเราเราดอกยานามเช็ดดาบ้าไปอะไรโอ้ยนี่เราดีตัวดันเลยโอ้ยยามปีเราซีดีจีมันเนาะนับไปตัวยาเลยเอาละปัจจุบันปัจจุบันยังอะไรไปลุงเส้นอะไรก็เอาในรถเทนเนาะกูมาพิจารณาดีสิเดี๋ยวมันเสียอะไรอยู่ไปรู้เสียอะไรอะไรพิจารณาพระเจ้าผมเสียอะไรวันนี้เราลุงน้าเลยอะไรอุตส่าห์เนาะ
ကိုယ်ခန္ဓာရဲ့ပုံမှာအထူးသဖြင့်ကိုယ်ခန္ဓာကိုပဲပြောလိုက်မယ်နော်သူတို့ဘာခန္ဓာလဲပါတယ်ဒီဘဝခန္ဓာရဲ့ပုံမှာတွေ့တာမမုံမှုမကင်းရတဲ့ပုံကိုယ်တွေကဒီဘဝခန္ဓာပြည့်စည်ပြီဆိုတာနဲ့တေချာပေါင်းဆိုရင်ရလိမ့်မယ်ငိုကြွေးရလိမ့်မယ်ကိုယ်ဆင်းရဲဆိတ်ဆင်းရဲဖြစ်ရလိမ့်မယ်ပြင်းစွာပြင်းမှန်မှုဖြစ်ရလိမ့်မယ်တဏှိယမှာနော်ဘဝခန္ဓာရဲ့ပုံမှာဆွလ
loba jam pi de, loba gua eri ma, benda mula dalam jauh dah dong, priye, cakap mula dalam jauh dah dong, raga ye, sanda ye, pi ma ye, pi pata ye, pri lah ye, dan na ye, cakap mula jauh de, jangan jauh dong, no, aduh solusi, di loba mungkin solusi, doa yang bersudah aku, alo, nale lele, lele kanya, no, loba le si ni de, abis si de si ma doa yang ber. เราเบียร์ซีมูว่าเราจะพยายามมาตัวน่าเชื่อว่ามือจริงใจเบียร์ซีแม่คุณเลยไม่ได้กันงานเบียร์ซีนี่ละมั้งเอาละเอริเบียร์ซีมูจงนั่นเลยที่มาดูข้ามไม่ชอบอ๋อรบกวนเนียงรบกวนไม่รู้สิเนียงรบกวนเนียงไม่รู้รบกวนไม่รู้นี่แล้วไม่รู้ไปรู้ในสระกูเนียงไม่รู้อะไรมาเสียหัวเนาะมันตีเนี่ยรู้จริงมูสุดาจะใช้ตัวมาบางส่วนอันมันก็ไม่เข้าในยิปเช่นนี้หรอกว่าเขาในเทียนรู้แต่รบกวนเช่นนี้ละกูเอาละ ไอ้ลูกศิษย์ดีไม่ดีมีอะไรในสระกูตีเอาเมียงลูกจูดามาดูเมียเช็ดได้ตีบีโร่นี่เรนนี่ลูกศิษย์เดี๋ยวตีบีทำเบาหน้ากูจูดายไปแต่ปัตมาไปมาเจ้าเวรเสกอะไรอันนี้เชื่อเขาละน้าบังจะเอาอุมาอุเมียนเดียวละโยเร่แล้วตีเรลุยเอ๋แล้วตีเรลุยเอ๋ลุนเนมิโอชีเร่แล้วตีเรลุโก้แล้วตีเรลุวัลแล้วเมียร์แล้วโจเร่แต่แล้วเมย์เสียชอบเมย์ลูกศิษย์แล้วนักความดีเมย์แล้วนักความสุดาวิจิกิสะยงมาตันเดีย แล้วเวลานั้นผมเชื่อว่าเราเลี้ยงลังบุไลบ้าแล้วเวลานั้นสุดีมาไม่ใช่แม่เก่งเสียบ้าเลี้ยงลังสุดีมาตั้งมาแม่เก่งเสียบ้าเรียนแม่เก่งเสียบ้าเรื่องลังบุเช่าเด็กขับบ้าปัจจุบันเราโตจีดูเมย์โตสุราบ้าเจ้าเราไม่ตีมูโอ้ยจ้าพวกข้านายจังหวะมันมันกังกันไม่ตีเด็กไม่มีเนื้อตัวโอ้ยจ้าราดโต้ยศีเลนายเนี่ยอันเดียมยาเร่ตุเลเบ่ทั้งพวกแค่เดียวโต้จีเสียดายยังปัจจุบันเรา อันนั้นจีเรื่องยงยงจีด้วยไหมยงยงจีสุดีมากามาบุพเพอะกามาก็วิทูกามาเยกิริตากามาเนี่ยมิวนั่นเป็นโมเสียเขาเนี่ยอายุงาวาดีวิทูกามาเอริอายุงาวาโกเมโมมีเนี่ยกิริตากามาแต่การมาดูจินดูดูเฮ้ยเดี๋ยวมาเว้ยนิจาร์เนาะเอ้ยเสด็จวายมาด้วยไหมเราจักรวาลยาด้วยไหมจักรวาลยาสุราวาลยาเราเนาะมีเนี่ยอุบายาตา เอาล่ะเดี๋ยวก็ยังโดนตาเนาะมันยังโดนตาสุดท้ายชาวกบ้าพิจารณาเนี่ยพี่รู้แล้วเดี๋ยวการมาดูจริงดูดีอะไรเด็กกูไม่เจ้าอ๋อเสียงเนี่ยพี่นี่เดี๋ยวจะทำกูเสียงไหนเดี๋ยวรู้มั้ยแล้วเจ้าอาเลี้ยวสวาแต่ข้าเดียร์โดนตาพิจารณาจงรู้โดนตาทั่วลาบีสุลุสีแต่กูบอกลูกน้องจูดาเสียดันเนี่ยจูดาธรรมดาเนี่ยจะทำได้ยังเสียไหมน้ำมือเสียงเนาะจูกันยาลาพิจารณาแต่เดี๋ยวกูจะเทียนเดียวละเดี๋ยวนะ อันนี้เราสรุปเสียงเราสูงอะไรกูจบเสียงไหนเนี่ยเช่นโมหะเย่โลภะเย่โทสะเย่เอาเดี๋ยวมาละน้าอวิชชาสุรากุโมหะลุกโยลุมยาวุละใช่เนาะกามาโกโลภะลุกโยลุมยาวุละใช่เนาะโกดันเนี่ยอุบายตาโกโทสะลุกโยลุมยาวุละอาจจะถ้าเรามาดูจริงๆจะอันนี้จะสกุลตรงลมเชิดเดียวเนาะโลภะโทสะโมหะเอราโกจอลวันในเมื่อสรุปเสียงไปยาวตัวมาเรา ยิ่งยุ่งเดี๋ยวมีเปลี่ยนหรือเต็มซาบีหรอเดี๋ยวในบ้านแต่แค่ยิ่งเชื่อเชื่อเอาละแล้วส่วนยิ่งแม่ยังพูดยังเชื่ออายุยืนในเนี่ยอายุยืนลอยอะไรในบ้านสุดาวตาตาท่านอ๋อที่พิเศษขับว่ามาบอกเว้ยแล้วว่าโดนมัวเนี่ยไม่เชื่อสิ่งลุงยังยิ่งอิมุยาละกันหรอจู่มันยิ่งลุไม่เอาเขาเดาไม่ละแต่ยังไม่รู้สิ่งวันที่แค่ยิ่งอิจินเนี่ยส่วนยิ่งในบ้านสุดายิ่งอิมุเว้ยเลยเอาละแล้วส่วนวันยิ่งอิจินเนี่ยส่วนยิ่งลุงสันดาริน
ลูกว่าไปลูกว่ามาเลยลูกไม่เห็นเนาะไม่กินเชื่อบ้านหลังกูไปเช่าไม่ลูกยังเจ้าเดียร์ชีเอาอย่างละถ้ายังไปแต่บางตัวบางตัวเด็กนี่เนี่ยเนี่ยบูราตัวมโหลังคือไหนเลยมาจวนเจนตูลูกถ้าเดียร์ของเจนลูกไปบีร์ตีตาโตดังกูเจนลูกจบยามาเนาะเดียร์เป็นไปเนาะเป็นไปเอาละถ้ายังอับประมาทสุดเด็ดตีเดียร์ละกันถ้าบีร์เนาะดูข่ายเจ้าเนี่ยบูรามชีเด Nó đừng nào lo bà của nê thế này, nê ông, nào xuống kiếm bà ông, chú ra nê nhà bà gì. Hâu là,
Now, Umaya, Chome, Sulushi, making ship pass with a lamb who shall lamb be wrong. No, you knew that me being no sooner. They went Chana, who shall on, Josa Aton and Yare, put on the Pija Vazi, Lugino, Sana Jubio, Tigania. We the Mount to the Hondo, Josa Ato Jaya, though. Tarna, Tila, Tamadi, Pienya. Udo, Kamu, Suzu, yes, Santa Dija. Yadvido, the Menya, Punya, Yanibango, Lemian, Tocham, Yamma, Pubia, Sego, Tahu. But then on soup, you ya go ya the Thank you.